Yên sau bỏ lấy tí xa u ông yêu mình gần đi bây giờ lòng mình sẽ bị bảo ông sẽ học Okay, alo mà mình là ba. Cho nó là mẹ ông như mình sẽ bảo đấy. Cho nó là nhìn nhà trên nhà mà equality nhà mà ấy, mu sắm cái đó sẽ bảo. Rồi cho nó lúc bây giờ, lúc khuyên yên này bắt đầu đấy. Khi nhà bị mua lồng ngay, CEO lúc sau mua lồng ngay thì cho nó lúc sau đi vào đấy. Lúc khuyên nhà mà nhiều thứ này cái li lấy xe quẹt nhà từ nhà này bắt đầu rồi chú lúc sau mình sẽ bị rồi nhà cái này cho nó lúc ở tìm mặt chúng ta vào được cái gì cho Okay, ba. So lúc nào đó anh nhận thì anh chị mình hay thường biểu tình phơi ra, xem mắt kia, xem mắt đầu kia, trên tay lên mấy sao bị bảo không xem. Okay, alo, namaste, mingla bashin. Chuma to kathleen thay, inje me hindu miyad mi koye kuti thang lupi paare. Ti mat tai ngeng rea, chuma ro a bada bangso chichi ni nyu ye ne, bada bangso ni ngay phoe zi ti ti ma, hindu ga na ne miyad mi ne ne bo no, ay lu miyu, tu du ka shin duen di thang yi di ule, chuma nye na khop jyo sui nui le shi baare. Chuma to kye ra ingli sa sa te ne siya ma chipi me le, chuma prahita ma ro nyeng jay ye ne, miyad mi miya, soye ye miyad di ye dwe, di ka chuma tha bi ro, aku lo ni ba. ကျေးဇူးတင်ပါတယ်။โอเคပါရှင်။ဟုတ်နောက်တစ်ယောက်အနေနဲ့ဆရာမတော်စောဆိုင်ရင်သူလေးမိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ပါ။အားလုံးမင်္ဂလာပါ။ကျွန်မနာမည်စောဆိုင်ရင်သူလို့ခေါ်ပါတယ်။လက်ရှိဒီရခိုင်ရှေ့ဆောင်မြို့သမီးအဖွဲ့မှာဥက္ကဋ္ဌတာဝန်ယူနေပါတယ်။ဟိုကျွန်မတို့အဖွဲ့အနေနဲ့ဆိုလို့ရှိရင်လည်းငင်းကြဲရေမြို့သမီးမြေပေါ်အကြံဖတ်မှုပတ်ပြောက်ရေဒီလို့ရှ
လုပ်နေတာရှိပါတယ်အားလုံးကိုကျေးဇူးโอเคป่ะฮะนอกจากนี้เนี่ยเซม่าตกขัดแม่เลยไม่เสร็จไปบ่าวสิฮะอารมณ์ก็ตุ้ยอ่ะတော့ဝမ်းတာပါတယ်ရှင်ကျမနာမိတ်ကတော့ဒေါက်ခမပါရှင်လက်ရှိနေထိုင်တာတော့ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်ကဖြစ်ပါတယ်ရှင်ယခုလက်ရှိကျမတို့ထမ်းဆောင်နေတဲ့အလုပ်ကဒီအမျိုးသမီးပေါ်မှာအကြမ်းဖက်မှုပြန်ပြောင်းရကျမတို့အဓိကလှုပ်ဆောင်ခြင်းဖြစ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်ကဲပါရှင်ဟုတ်အဲဆိုလို့ရှိရင်ဒီပထမဆုံးတယောက်အနေနဲ့လေဆမ်မတော်ခမတ်နဲ့ပဲစလိုက်မယ်နော်ဆမ်မဟုတ်ဒီပထမဆုံးလေ့ကျင့်တဲ့မိကုန်းကြတာဒီတအောင်းဒေတာမှာရှိတဲ့တိုင်းရင်းသူအမျိုးသမီးတွေအပေါ်မှာဒီထုံတန်းတလေအစင်လာတွေကလေဘလို့တက်ရောက်မှုတွေရှိနေလဲအဲ့ဒါလေးလည်းဆွေးနွေးပြပါအောင်ဆမ်မဟုတ်အဟုတ်ကဲ့ပါရှင်အဲလက်ရှိကျွန်တော်တို့ဒီတအားအမျိုးသမီးပေါ်မှာဒီ delete ထုံးလန်းစင်လာဆိုတဲ့အပေါ်မှာကျွန်မတို့အမျိုးသမီးအများကြီးနှစ်နာဆုံးရှုံးမှုတွေရှိပါတယ်ရှင်အဲအထူးတစ်ဖြိတ်ကြတော့ကျွန်မတို့ဒီဟိုပြစ်မှုတစ်ခုခုကျွလွန်ဒီလိမ္မာဆိုင်ရာအကြမ်းဖက်မှုအပြစ်မှုတစ်ခုခုကျွလွန်လို့ကိုဝေရရှိတဲ့အချိန်မှာဆိုတော့ရှင်ကျွန်မတို့ကဒီရွာပြင်ထုတ်တဲ့ delete တစ်ခုရှိတာပေါ့နော်အဲ့ဒီဟာကိုကျွန်မတို့ကအဲတော်တော်လေးဟိုဟိုထိခိုက်တာပေါ့နော်ထိခိုက်ဘာဖြစ်လို့လဲဆိုတော့ရှင်ကျမတို့မှာကြတော့ငကိုကမှဟိုကအလိုမတူပဲဆော့ကားခံရတဲ့အပြင်ကိုအများအပြည်သူကလက်ညှိုးထိုးကြက်နေတဲ့ဂျားထဲကနေမှကျမတို့ရွာပြည်ပြန်ထုတ်ထားတယ်ဆိုရင်ကျမတို့မှာအရန်အငဲတင်ငယ်ရတဲ့အဖြစ်ဒီကျွန်တော်တို့ကြုံတွေ့ရပါတယ်ရှင်ဤထက်တမကတကယ်လို့များကျမတို့ရွာပြည်မှာထုတ်ထားတဲ့အချိန်ကာလအတော်တွေးမှာတစုံတစ်ခုတော့ပြဿနာကြုံခဲ့မယ်ဆိုလို့ရှင်မတွေးဝင်းစရာကြီးပေါ့နော်ကျမတို့တွေကတအားကြီးထိခက်နေတာပေါ့ဒီဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတိတ်မကြခင်မှာပဲလေကျမတို့ဒီရှမ်းပြည်မြောက်ဘက်မှာကျေးရွာတစ်ခုမှာအဲ့လိုမျိုးကြီးကျွန်တော်တို့ကြုံတွေ့ခဲ့ရတယ်ကျွန်တော်တို့ကြုံတွေ့ရတော့ကျွန်တော်ကဒီရမိရဖတ်တင်နဲ့ကျမကသွားပြီးမှသွားတွေ့တဲ့အချိန်မှာသူတို့ကကျွန်တော်တို့ဘာပြောလာလဲဆိုတော့ဆမတို့ကဒီဟာကိုဆမတို့ဘူတူကသွားတိုင်တန်းပြီးမှကျွန်တော်တို့စီလာရတယ်လဲဆိုတော့မေကွလေးကျမတို့မှာအဲ့အဲ့လိုဟိုဘယ်လိုမေကွအနေနဲ့ထုတ်ဟိုမေကွထုတ်တလို့လို့နဲ့ကိုပဲဟိုချင်းချောက်တန်းလို့လို့နဲ့ပေါ့လေအဲ့လိုမျိုးဒီလေကျွန်တော်တို့ကြုံတွေ့ရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးကျမတို့ကဘယ်သူမှကျွန်တော်တို့တိုင်တန်းဖို့မလိုဘူးဒါနဲ့ပတ်သက်ပြီးကျမတို့ကဒီအမျိုးသမီးအကြမ်းဖက်ရေကိုပပျောက်အောင်ရှော့ကြတော့ကျမတို့ကကြားတိပြီးဆိုကြတဲ့ကျမတို့သွားရောက်မှကျမတို့အလုပ်ဖြစ်တယ်ကျမတို့ရဲ့တာဝန်ဖြစ်တယ်ဒါမျိုးကျမတို့ကကျမသွားပြီးမှသူတို့ဆွေးနွေးတဲ့အချိန်မှာကျမကဘာပြောလဲဆိုဟုတ်ပြီလို့ကျမတို့ကိုလို့အခုကျွန်တော်တို့ဒီအမျိုးသမီးမှာလို့တကယ်လို့တာများပေါ့နော်ဒီရမိရဖတ်ဒီရဲ့ဒီသားသမီးဒီလိုဖြစ်ခဲ့မယ်ဆိုရင်ကောအပြင်မှာရွာထုတ်လိုက်တဲ့အချိန်မှာသူတို့နေရာမှာဒီကခန်းစားကြည့်ပါသူတို့နေရာမှာလူသားချင်းစာနာတဲ့စိတ်ဓာတ်လေးထားပေးပါအဲတကယ်လို့များဒီအမျိုးသမီးနဲ့ဒီကလေးတငယ်လေးမျိုးတို့အပြင်မှာထရွာပြင်မှာထုတ်ထားတဲ့ပုံမှာမူတည်ပြီးစုစုံတစ်ခုဖြစ်မယ်ဆိုလို့ရှင်ခင်ဗျားတို့တာဝန်ယူပေးမလားတကယ်လို့တာဝန်ယူပေးမှုရှိတယ်ဆိုရင်ကျမတို့လက်မှတ်ထို
ပေးပါဗောနော်ကျွန်မတို့အဲ့လိုမျိုးနဲ့တွားပြီးမှဆွေးနွေးတဲ့အချိန်မှာကြတော့အဲ့ရမီးရဖာတာဘာပြောလဲဆိုတော့ဇမားလေဒါဆိုလို့ရှင်တဲ့ဆာဝတို့ဒီဟာနဲ့ဘယ်ဟာကဥပဒေပုံမှန်ကဘလောက်ဆိုတော့ကျွန်မတို့ထုတ်ပေးပါလားဆိုတော့အဲ့ဒါဟာတော့ကျွန်တော်တို့ခင်ဗျားတို့ထုတ်ပေးစရာတော့မလိုကောင်းလေမလိုရင်လည်းမလိုဘူးလိုရင်လည်းလူခဲ့မဲ့တို့တော်လည်းပဲဒါတော့ကျွန်တော်တို့အမျိုးသမီးပဲလုပ်တဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်မို့အဲကျွန်မတို့ကဒါကိုအသက်နိုင်ဆုံးလက်ညှိုးညီထွေမှုလက်ရောညီထွေမှုရှိမှပဲကျွန်တော်တို့ဒေါက်တာအဆင်ပြေမယ်ဆိုတဲ့ဟာလေးပေါ့အဲပြီးတော့ကျွန်တော်တို့မေးမြန်းတဲ့အချိန်မှာကြောင့်အဲ့ဒီအမျိုးသမီးကိုသူတို့ကရွာမှာဒန်လေးတတ်တယ်ဒန်လေးတတ်တယ်ဒန်တက်ပြီးမှဟိုရွာရက်ရွာအတွဲဆိုပြီးမှဒန်တတ်တဲ့ဟာမျိုးတွေရှိတယ်အဲဓာတ်မျိုးကဟိုလင်းကောင်းမပေါ်ပဲနဲ့ဒီဖိုက်ကြီးတယ်ဒီမျိုးသမီးတို့ကြတော့ကျွန်တော်တို့ရွာမှာဝင်ခွင့်ထုံးစာမရှိဘူးပြီးဒါကရွာမှာလေးထိခိုက်တယ်အဲတစုံတစ်ခုဖြစ်လာရှင်ဆမတ်တို့ဘက်ကတာဝန်ယူမှုရှိမလားဆိုတဲ့ဟာဟုတ်ကဲ့လို့ဒီဟာနဲ့ပတ်သက်ပြီးတကယ်တမ်းဆိုကျွန်မတို့ပြန်ပြီးမှဒီတလိထုံတန်းဆင်လာတော့ကျွန်မတို့ပြန်ပြီးမှလိလာတဲ့အချိန်ကြတော့ဒါကတလိထုံတန်းဆင်လာမှာပါတာမဟုတ်ဘူးကျမတို့ရဲ့အယူသီးဝါဒကြောင့်ကျွန်တော်တို့ဒီလိုဖြစ်ရချင်းဖြစ်တာပေါ့အဲ့ဒါကိုကျမကပြောလိုက်တာအဲအနည်းဆုံးကြာတော့ကျွန်တော်တို့မှာနှွေးထမှုကြီးရှိရမယ်ဒီကလေးအမျိုးသမီးတယောက်ဒီလိုကျူးလွန်ခံရတဲ့အမျိုးသမီးတယောက်ကျွန်တော်တို့ကနှစ်သက်မှုတွေပေးရမယ်သူအားငယ်နေတဲ့ချိန်မှာအားပေးမှုတွေဖြစ်ရမယ်ဟာကိုညွန်တို့ကရွာပြေမှာပြန်ထုတ်လိုက်တဲ့ဒီရိုးရာဆိုလို့ရှိရင်လည်းကျွန်တော်တို့ကိုဘယ်ဟာနဲ့အစာထိုးတင်တယ်လဲပေါ့နော်ဘယ်လိုလေးဖြစ်စေချင်တယ်လဲဆိုတဲ့သဘောကိုကျွန်တော်တို့ပြန်ထုတ်ပြန်ပေးပါလို့ကျမကအဲ့လိုတောင်းဆိုလိုက်တဲ့ရှင်ဟုတ်ဟုတ်ကဲ့အဲ့ဒီနဲ့ပတ်သက်ပြီးကျမကဆက်ပြီးမှကျမတို့ဆွေးနွေးတဲ့အချိန်မှာကျတော့တို့ကဘာပြောလဲဆိုတော့အဲဆမားရဲဒါကရဲကျွန်တော်တို့ကတူကိုပေါ့ကျွန်တော်တို့ရာပြင်ထုတ်ထားတယ်ဆိုတဲ့ဟာကဒီအချိန်မှာကိုဗစ်ကာလအသေးချိန်ဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကကော်ရက်တီဝင်တဲ့ပုံစံမျိုးနဲ့ကျမတို့ကရာပြင်ထုတ်ထားခြင်းဖြစ်ပါတယ်ဆိုတဲ့တို့ကပြောဆိုလာတယ်အဲ့ဒါမှဒီကရဲကရှင်လို့ကျွန်တော်တို့မေးကြည့်တဲ့အချိန်မှာကျတော့လာရှုံးမှာဆိုလို့ရှင်လက်တို့ quality နေဝင်ခဲ့ပြီဝင်ခဲ့ပြီမှရွာခွေရောက်တဲ့ချိန်မှာရွာပြင်ပြန်ထုတ်ခံရရွာပြင်ထုတ်ခံရပြီဒီအမျိုးသမီးငယ်လေးကအဲဒီကျမရဲ့ဦးစီးဌာနပြည်သူ့ဆေးရုံတို့ကလေးမျိုးဖွားဖို့ရန်သွားတယ်သွားမှကလေးမျိုးဖွားမှပြန်လာတဲ့ချိန်ကြီးရွာပြင်မှာထုတ်ထားတယ်ဆိုတဲ့ဟာကဒီကလေးမလေးနဲ့ဒီကလေးလေးရဲ့ရှေ့ရေးဆိုကျမရေးတာဘယ်သူကတာဝန်ယူပေးမလဲအဲကျွန်တော်တို့ဘက်မှာဆိုလို့ရှင်အနေရောင်နေမည်ဖြစ်တဲ့အတွက်ကြောင့်တူရဲ့အသက်အန္တရာယ်ကအရန်ဆိုရင်ရဲ့အမှတ်ညာဒီလေးကျွန်တော်တို့မှာရှိတယ်အဲ့ဒီအတွက်ကြောင့်မို့ကျမတို့ကဒီကလေးတွေရဲ့လုံခြုံမှုအပေါ်မှာလေကျမတို့အမျိုးသမီးမှာတာဝန်ရှိတယ်။အဲအမျိုးသမီးမှာတာဝန်ရှိရဲ့ဝိုင်းဝန်းကာကွယ်ရမယ်ဝိုင်းဝန်းတွန်းလှန်ရမှာ။အဲအဲ့ဒါတွေအတွက်ကျမတို့ဒီရာကိုဝိုင်းဝန်းတွန်းလှန်ဖို့အတွက်ဆိုလို့ရှိရင်လေကျမတို့တအားအမျိုးသမီးတယောက်တူတယောက်နဲ့တော့မဖြစ်ဘူး။ဒီကဘာပေါ်မှာမြည်တင်းနေကြတော့အမျိုးသမီးတိုင်းကျွန်တော်တို့မှာအားလုံးမှာတာဝန်ရှိတယ်လို့အားလုံးလည်းကျွန်တော်တို့ပုံဝင်ပြီးအကြံလေးပြုပေးပါဘယ်လိုလုပ်ရင်ကောင်းမလဲဆိုတဲ့ဟာလေးကိုဒီရိုးရာတလေးကိုကျွန်တော်တို့အဲဟိုလိုလမ်းကြောင်းလေးကနေကျွန်တော်တို့ဒီရိုးရာတလေးမဟုတ်ပြည့်သူတို့ကအယူသီးပါဒါသာဖြစ်တဲ့အတွက်ကြောင့်မို့အတက်နဲ့ဆိုဒီကလိုက်ညိုအဲညူထွေမှုရှိတဲ့နီလန်တစ်ခုကိုဝိုက်ပြီးမှရှာဖွေရင်အောင်မြင်လာမယ်လို့ကျွန်မမျှော်လင့်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဒီအခုပါလေဇမဆွေးနွေးတဲ့ထက်မှဆိုလို့ရှင်တော့ဒီတောင်းတဲ့မှာဆိုလို့ရှင်ဒီလိုအခြေအနေရှိရပါလေအဲ့ကြဒီနောက်တစ်ယောက်အနေနဲ့ဇမတော့ကက်သရင်သိန်းကိုဖိတ်ခေါ်ချင်ပါတယ်ရှင်ဆွေးနွေးပေးဖို့ဟုတ်အာဇမတော့ကက်သရင်သိန်းကကြောင့်လေဒီမြန်မာနိုင်ငံမှာရှိတဲ့ဟိန္ဒူမျိုးသမီးတွေကဒီရိုးရာတိရစ်ထုံပန်းတွေကိုဘယ်လိုမျိုးရှိလဲဆိုတာလေးပြောပြပေးပါအောင်ရှင်ဟုတ်ဟုတ်ကဲ့မင်္ဂလာပါကျမကဟိုမြန်မာနိုင်ငံမှာရှိတဲ့ဟိန္ဒူတွေရဲ့ဒလိထုံတန်းစင်လာထဲပထမဆုံးအိန္ဒိယနိုင်ငံမှာရှိနေတဲ့ရှေးဟိန္ဒူတွေရဲ့ကျမတို့ရဲ့ယဉ်ကျေးမှုဒလိထုံတန်းစင်လာကိုအရင်စပြောချင်ပါတယ်အိန္ဒိယမှာဟိုရှေးယခင်ကနှစ်ထောင်နဲ့ချီပြီးတော့အဲတမီးမိန်ကလေးမွေးဖွားတယ်ဆိုလို့ရှိရင်ဥစ္စာတနာနဲ့ပြည့်စုံတဲ့လက်ရှိမိမေတော်ရောက်လာတယ်လို့အယူအဆရှိခဲ့တယ်ပေါ့ဒါဟာဂုံယူစရာလည်းကောင်းတယ်ဒါပေမဲ့အယူလွဲတဲ့ကောင်းဆောင်ဘာသာရေးကောင်းဆောင်ခုနလိုမျိုးပေါ့အယူသီးတဲ့ဘာသာရေးကောင်းဆောင်တွေလွဲမှားတဲ့အဲကောက်ချက်ချမှုတွေကြောင့်လွဲမှားတဲ့အဲဆုံးဖြတ်ချက်တွေကြောင့်အမျိုးသမီးတွေဟာမဖြစ်သွားလဲဆိုအလိုလိုနေရင်သူကနောက်တန်းကိုရောက်သွားတယ်အဲ့တော့ဒလိထုံတန်းစင်လာဘာညာဆိုတာအိန္ဒိယနဲ့အကုန်တွေပြီးမှမြန်မာနိုင်ငံမှာလည်းရှိနေတာလေအဲ့တော့မြန်မာနိုင်ငံရဲ့ဒလိထုံတန်းစင်လာကအိန္ဒိယဒလိထုံတန်းစင်လာပဲအဲ့တော့အခုချိန်မှာမြန်မာနိုင်ငံမှာကကြတော့အမျိုးသမီးဆိုရင်ဟိန္ဒူအမျိုးသမီးတွေဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်၄၅၀နဲ့ရှင်လိုက်တဲ့အခါမှာတော့အဲတိုးတက်မှုရှိလာတယ်လို့မြင်ရတယ်ပေါ့နော်အပေါ်ယံကြည့်လိုက်မြင်ရတယ်တကယ်တမ်းကလွန်ခဲ့တဲ့နှစ်၄၅၀ကိုရီးယားငငယ်တုန်းကတွေ့နေရတဲ့အနေအထားအရဆိုလို့ရှင်ပို့ပြီးတော့များပေါ့နော်ဟိုတိုက်တိုက်ဝန်းဝန်းလေးနဲ့မျိုးသမီးကိုအဆင်ပြေအောင်လုပ်ပေးနိုင်ခဲ့တယ်ပေါ့
ပါကြောင့်လဲဆိုတော့အခုခေတ်မှာကအမျိုးသမီးခွဲခြားဆက်ဆံမှုဆိုတဲ့အရာတွေပေါ်လာတယ်တန်းတူညီမျှတဲ့အရာတွေပေါ်လာတယ်ဆိုတော့ဒီအမျိုးသမီးခွဲခြားဆက်ဆံမှုဆိုတဲ့အရာတွေပေါ်လာတယ်တန်းတူညီမျှတဲ့အရာတွေပေါ်လာတယ်ဆိုတော့ဒီအမျိုးသမီးခွဲခြားဆက်ဆံမှုဆိုတဲ့အရာတွေပေါ်လာတယ်တန်းတူညီမျှတဲ့အရာတွေပေါ်လာတယ်ဆိုတော့ဒီအမျိုးသမီးခွဲခြားဆက်ဆံမှုဆိုတဲ့အရာတွေပေါ်လာတ
ဒီမီဒီယာတွေမှာပေါ်လာတဲ့ခါကြတော့မှလူတွေကဒါဒီခွဲခြားဆက်ဆံရင်ခံရပါလားဆိုတာကိုသိလာတယ်တကယ်တော့အဲ့ဒီမတိုင်ခင်ကလေးကသူတို့ဝိုက်တဲ့နင်းနဲ့ဖဲ့ချင်းချင်းခံရတာလေလို့ပြောလို့ရှိရင်ဥမာပေါ်တော့မိသားစုမှာမျိုးသမီးတမီးတွေမွေးဖွားပြီဆိုရင်တေးစားရှင်စားလောက်တိုင်ရင်တော်ပြီဆိုတာမျိုးကိုဒါလုပ်လိုက်တယ်ဒါဒီငွေရှိတဲ့အတိုင်းဝိုင်းငွေမရှိတဲ့အတိုင်းဝိုင်းနဲ့မဆို
piang le biro matami di poma, tu treat lo de poma. The same board, ka, inong cha be lady kama, a rilo besa be treat lo chin kayara. Araga, since I'm a pialu chituara muba. Edo, solo genaga, we shida mashida and lem sign, with the media go, tambutare, midazu shinide, a name mas lotion, the media, dandunimia quay yare. A sema solution, lemidazu, mamakone yau shide, a pori don yang mari leo, dandu quay yishija, the media, tario, ericajaro. Uriha, Ninyamugo, Nina Yani Jari. I know, a mule the media could not jure, quite as a senior Kayana or Ramati, who's a Balulu Muri Pitalis or a Dikama, Hindumaga, ain't down ye Jatanare. Ain't down Jad Wabi solution, Druga, the Kimbonda Quelon Wabi solution, Dru Imada Angiari, Nyanangiare, Tijan Sayari, Eddie Dime, ain't down. Quellumia, Hindumaga, the Lenta Mias and Nebbe, Daddy Emmetan Gaune, Yuia in Jimu de Litonazina. Where we machine, Quellumia, Dabi me ina ye Matayao, Yin Kikasuin, Tataya Piao, Midazuri and Nigabi, Medivakima, Matayao, Mataya Rekama, the Yawin Quequa we machine, Quequa we were Nitan Luyare, Quequa we were Nitan Luyare. Anyhow, through the Songshong Ninamu, Gigi Pinny, Dago Queen Gaun Yuido, Hindu Muda, a Nenge Bano, a Kong Long Long Suluabu, a Nenge. นี่ပြီးတော့အများကြီးပေါ့အဲ့လိုသူတို့ပျော်ရွှင်မှုအတွက်သူတို့ရဲ့အာသာချက်တွေလုပ်တဲ့အခါမှာအဲ့ဒီအိမ်တော်ဝဲတွေအစင်မပြေဘူးခုနလိုမဟုတ်ဆိုးမတွေအစင်မပြေဘူးနောက်တစ်ချက်ကတော့အိမ်တော်မပြုတ်တဲ့ပျော်ကြီးတွေအတွက်ဆိုလို့ရှိရင်လည်းဖယ်ခြင်းခံရတယ်အဲ့ဒီမှာကျတော့ကိုယ်ဆုံးဖြတ်ချက်နဲ့ကိုယ်ဆုံးဖြတ်တာမျိုးမဟုတ်ဘဲနဲ့မိသားစုအတင်းပေးစားရတာမျိုးတွေပေါ့အဲ့တော့
ताइवान मानी रहते जाओ लुलु लल्ले पे कुहा पराई डारी ने प्योशुनी भी मैं लुराय हाथ लुम्यो मशीनी वु अता सीरी न्याय शीनी भारे लुटा पत्थमा भाई माँ प्योचे मारे शिं जीसू बा ဒီအခုဆိုလဲဆရာမလည်းဒီဟိန္ဒူမှာရှိတဲ့ဒီရိုးရာတလေထုံတန်းအကြောင်းလေးပြောပြပေးပြီးပါမယ်နော်ဒီနောက်တော့အနေနဲ့ဒီဆရာမစောစံရင်းတူဖိတ်ခေါ်ချင်ပါတယ်ရှင့်ဆွေးနွေးပေးဖို့လေဟုတ်ဒီဆရာမစောစံရင်းတူမိတ်ချနာကကြတော့ဒီလူမျိုးတိုင်းမှာရှိနေတဲ့ရိုးရာတလေထုံတန်းနေရာလေဒီဒီခိုင်ပြည်နယ်မှာရောအမျိုးသမီးတွေအတွက်ထုံတန်းတလေရိုးရာတွေကဒီတခြားတိုင်းဒေသတွေနဲ့ဘယ်လိုကွဲပ
क्वेचा ससन खन ने यामों တွေ က အများကြီး ရှိ တယ် လို့ ပြော လို့ ရ တယ် ပေါ့ เนาะ အဲ့တော့ ဒီ အကျန်း အဖြစ် ပြော မယ် ဆို လို့ ရှိ ရင် ဥပမာ တော်တော် များ များ အထူး သဖြင့် ရခိုင် အမျိုး သား တွေ တွေ က ဆို လို့ ရှိ ရင် အမျိုး သမီး တွေ အပေါ်မှာ क्वेचा ससन တွေ မရှိ ဘူး ဆို ပြီး တော့ မှ ပြော တယ် ပေါ့ ဟို네ပယ်တိုင်း မှာ ပဲ ဖြစ်ဖြစ် ဂန္ဓာ အတိုင်းအကြောင်းအရာတိုင်းမှာအမျိုးသားနဲ့အမျိုးသမီးကအတူတူပဲအဲတန်းတူညီမျှအခွင့်အရေးတွေရှိကြတယ်လို့ဆိုကြတာရှိတယ်။ဒါပေမဲ့လည်းခုနကဆီယမ်မနှစ်ယောက်ဆွေးနွေးသွားသလိုပဲအဲကျွန်တော်တို့ရခိုင်အမျိုးသမီးတွေအနေနဲ့ဆိုလို့ရှိရင်လည်းအဲဒီကိုဝင်ရပြီးတော့ပေါ့နော်ဟိုလင်ကောင်းမပေါ်တဲ့ကိုဝင်ရတယ်ဆိုပြီးတော့မှပေါ့အဲ့လိုမျိုးဟိုရွာချင်းထုတ်ပြီးတော့စွန့်ပစ်ခံရတဲ့ဟာမျိုးတွေလည်းရှိတယ်လို့မျိုးဟိုဒီအင်ထောင်ပြုတ်တဲ့အချိန်မှာလည်းပဲဟိုဒီရေဘူးရအချင်းဆိုလို့ရှိရင်ဒါကကို့သဘောနဲ့ကိုယူလို့ရတယ်လို့ရှိပဲမြဲတကယ်တမ်းကြတော့ဟိုမိဘစကားနားထောင်သူဟိုဖြစ်အောင်ကိုအတင်းသွတ်သွင်းခံရတဲ့အခြေအနေတွေကလည်းရှိတယ်ပေါ့ဆိုဒါတွေကိုဟိုအကျန်းအဖြစ်ပြောမယ်ဆိုလို့ရှိရင်ဒီအမျိုးသမီးတွေတိုင်းကတော်တော်များများလူမျိုးဘာသာပဲကွဲကွဲပေါ့နော်ဒီလိုမျိုးခွဲခြားဆန်ဆက်ဆန်ခံရတဲ့အခြေအနေတွေကတူတဲ့ဟာတွေများနိုင်တယ်လို့ကျွန်မအနေနဲ့ခြုံပြီးတော့မှပြောခြင်းတယ်အဲအဲ့ဒါတစ်ချက်ပေါ့နောက်တစ်ချက်ကကြတော့ဒီဟိုဟာယောက်ျားအဲနောက်ကျမတို့ထူးနှင်းစင်လာထူးနှင်းပြောမယ်ဆိုလို့ရှိရင်ထူးနှင်းစင်လာလို့ပြောလို့မရပါဘူးထူးနှင်းစင်ဒီအစွဲတွေကြောင့်ထူးနှင်းစင်လာလို့မျိုးဖြစ်လာတဲ့အနေအထားတွေကလည်းရှိတယ်ဥပမာဆိုပါစို့ဒီယောက်ျားပီတာ
पिता मू ने अम्योदमी पिता मू को नो मिमा पिता मू सुर खे छा मू दे जाऊ तलुम्यू कुनगा तलुम्यू अम्योदमी रे पोमा खे छा सत्सन खन ला अचे म्यू रे उसे नो पुमा सुहा सो यौ चा पिता मू सुर अचे निमा यौ चा मन लुशी फया फे फीपो धमा मो सिता फीया सुर हामू नो ना चा मिमा सोलो इमु कई नाइनी ने फेमें सुर हामू बो धरेगा यौ पीता मू ने मिमा पीता मू सुर खनागो तम ला अपोमा कछा म्यूदमी रे अपोमा मलूल अट खुए छा सत्सन निछा रामू रे सी ला मा म्यूदमी रे रखाने मा म्यूदमी रे खुए छा राम सिू लो सो मैं गेरा चारो दी सन्ने ते जा रे माले खुए छा खाने यारे हामू रे सी ทุนนั้นสินาริเดมาแลคว่ชะคันญาได้หางนี้ရှိတယ်အဲအဲ့ဒါကိုပြောမယ်ဆိုလို့ရှိရင်ဥမာလူမှုရေးရလဲခွဲခြားခံရတာရှိတယ်အဲတပတ်မှာနိုင်ငံရေးရလဲခွဲခြားခံရတာရှိတယ်တပတ်မှာပညာရေးကျမ်းမာရေးပေါ့เนาะအဲအဲ့ဒါတွေတဲမှာလဲခွဲခြားခံရတာတွေရှိတယ်အဲနောက်ဆုံးဒီ PC လူမှုရေးကန္တာတစ်ခုအနေနဲ့ပြောမယ်ဆိုလို့ရှိရင်မိဘစကားနားထောင်သူဖြစ်ရမယ်ဆိုပြီးတော့အတွင်းကိုဆွတ်ဆဲဒီတွင်းနဲ့အနေထားမျိုးတွေပေါ့ဆိုတော့မိဘကသဘောတူတဲ့အင်ထောင်ချပေးတဲ့အနေထားမျိုးတွေလောက်တာရှိတယ်ဆိုကျွန်တော်တို့နေပယ်မှာဒီမကြခင်ကပဲကျွန်မကြားလိုက်တာတစ်ခုရှိတယ်ပေါ့နော်ဒီဆရာဝင်မိသားစုဆိုပြီးတော့မှဆရာဝင်မိသားစုကဆရာဝင် မိသားစုနဲ့ပဲဆက်ဆက်ရမယ်ဆိုတော့အခြေအနေမျိုးပေါ့အဲ့လိုမျိုးဆိုတော့ကိုယ့်ရဲ့သဘောဆန္ဒမပါဘဲနဲ့အတင်းအဓမ္မအဲ့လိုမျိုးသွတ်သွင်းပြီးတော့အင်ထောင်ချပေးလိုက်တဲ့အခြေအနေတွေရှိတယ်။ဒါမဲ့လည်းတစ်ဖက်ဒီအင်ထောင်တွေရောက်ကြလာကြတော့ဒါကဂေးဖြစ်နေတယ်ပေါ့နော်။ဆိုတော့တစ်ဖက်အဲ့ဒီရောက်ကြကလည်းဒါထုံးနှင်းစင်လာကိုလိုက်ရောရတဲ့အနေထားမျိုးမှာရှိနိုင်တယ်။အဲ့လိုမ
जाजु रे इंठों छा पी रे हागो तफा मिंगले पका जारो ले डाको तबो टू दे लिन याव जा म होबु तफा का जारो ले गे फिन ने रे बो नो दमे ले दी नाउ सोंग मा एरी इंठों गा ब्लो मा असिन दी रे अनि था म्यू फिट मला उ बो दमे फिट फिट मला रे खा जारो तिन याव सलों द्वे टोटो ले को सिन इन सई सिन ये दुखा रे फिट ला रे नाउ सेट द्वे मा ले दी लुमो पत विन जिन मा तुरु आ पो पोइन ने ने yin sai nei thai bu atwet ko akhet khe phit la de bo ho da ri ga ba na sai le lo pyaw mae so lo shin da thunan sin la thunan sin la a yu sa ri chang be de lo myo di tiao chin si ye ko bai song phyat khwet so le ha ri ko song phyat khwet ma ya be ne nit na song chung mu lo phit la de a ni tha de bo naw song bo wa yet di ye a che ni thi ko thi pa la de a che ni lo lo bo no a da lu mwin ye kaisa ne set nei bi do twa ta chet ko pyaw pya la phit de ना उमा नाइंगें ये या बो नाइंगें या सोल्यूशन है तू तो फिर जब आप बाहु बोल जाने सो रहे डी ओचो ये गांडा बो ना ओचो ये गांडा सोल्यूशन उपमा डी जीवा सेमा डी ओचो ये गांडा ने तस्सन ने कैसा रे मा सोल्यूशन अखु लेशी नीठा मा रखें डेटा मा इन्हें मा अम्यूटा शीरे इन्हें टोटोले नेला रहा शी डी जीवा मा सीवे रे खोलाई भी सोल्यूशन ता अम्योत मीरे ने सीवे ने मत्ता साइन बो सीवे ने मत्ता साइन बो सो बी डो जीवा कैसा रे वो पावे सेने को सो रे हाले मशीन बो ना सो डरे जा रो तो क्या डी जीवा तो कुए पंप्यू ये साइन या कैसा रे तो को पावे को मशीन रे कामा जा रो डगा अम्योत मीरे ने निना मुंडी ओ बी डो मार्किसे पामा डी तो सो सेने को मशीन बो सो रे खा जा रो तो ये न्यान्यान्यान दे रे ऐ रे गा मा शाशा बाबा के अम्योदमी तियाव का पावन भी रो सीवे टेम में सुने में सोलोशन ही ने कै ये शोचा डाले शीला गया ऐलो शीला रे अखाई मा जारो अम्योदमी री गा शीला रे अम्योदमी री गा ले प्यान भी रो मा नाउ सोला रे नेठा म्यो ली मा शीला सो रो लू फिट मु सो रे अपो मा अम्योदमी री गा ले लू दा रे गे फिट दे ऐरा जों मो नाइगे सीवे ये लुमु ये बे ये कैसा लुमु गंडा मा सो पावन मु शीया मे सो रे पोंगा म्यो महौ बे ने थोड़ा से लालू न्यू तो न्यू जा स्वयं कंठा रे अच्छे निर्देशां न्यू तमीरे बोमा कंटेंट मुंडे शीला रे न्यू तमी कैसा रे
ကဲအဲ့ဒီအစည်းအဝေးကအမျိုးသမီးကာကွယ်စောင့်ရှောက်ရေးဆိုင်ရာကိစ္စအတွက်ဆိုလို့ရှိရင်တော့ဒီဆွေးနွေးခွင့်မရှိတဲ့အခါကျတော့ပို့ပြီးတော့မှအမျိုးသမီးတွေရဲ့လုံခြုံမှုငြိမ်းချမ်းမှုစသဖြင့်ပေါ့အဲ့ဒီကိစ္စတွေကိုဆောင်ရွက်ဖို့အခါမှာလည်းပို့ပြီးတော့မှအကန့်အသတ်ဖြစ်လာစေတယ်ပေါ့နော်ဒါတစ်ချက်ကိုပြောချင်တယ်နောက်တစ်ခုကဥမာပညာရေးရဆိုလို့ရှိရင်လည်းတန်တတ်ထားတာမရှိဘူ
mwen lo tuma lo yin ya yin sa de ba lo so lo usa president so lo shi ni da ga ko yin ma ta yauk ja tami tami yo ta yo shi de so lo shi ni ta go be usa pi pi lo pinya tin ni bo no ayu sa ga ba le so lo a myo tami de so lo shi ni da ga a chin tan lo shi ni a yue ya a chin tan lo shi ni yin thong pi ya me yin thong pi so lo shi ni lin yauk ja ga be chwe mwe saung chao me bo no a ra chang mo sa tat sa ya mlo bu so le ha myo bo တကယ်ဆိုအဲ့ဒီအမျိုးသားသမီးတွေထဲမှာအဲ့ဒီအမျိုးသမီးကတကယ်တက်ကြွတယ်အဲဟိုဟာပေါ့နော်ထက်ညက်တယ်အဲပညာလည်းသင်ခြင်းတယ်ဆိုလို့ရှိရင်သူရဲ့တဘွားစာလုံးအတွက်အဲဒီစိတ်ခံစားချက်တွေနစ်နာမှုတွေစိတ်အနာတရားတွေဖြစ်သားစေပေါ့နော်အဲ့ဒါလေးတွေလည်းအခုချိန်ထိရှိနေတုံးပဲဆိုတာလေးကိုတစ်ချက်ပြောချင်တယ်။ဒါနောက်တစ်ချက်ကကြတော့ယာထူတိုးမယူတဲ့ကိစ္စတွေပေါ့။ဆိုတော့မြန်မြန်ကျမလည
ချင်းလေအမျိုးသမီးတွေဆိုသူရဲ့အဲဒီတော်တက်မှုတွေအစွန်းစားတွေအခြေအနေတွေကြောင့်ຢາທູ້ຕູ້ຫນາຍເຊີຊິເບັ່ນແມ່ອະຍຸດທະມີສູ່ລຸຊິຍິງຕະຊາເນຍາດີໂກຄີ້ຕົ້ວຫຼາຍາແດ່ຫາຊິແດ່ອະເກຍຢາທູ້ຕູ້ປີໂດຕະຊາເນຍາດີຕົ້ວຫຼາຍາແດ່ອະຈິນີມືດີຊິຫຼາບີສູ່ລຸຊິຍິງອີມຸງກૈສາໂກລິດຫາມຸງດີຜິດຫຼາມບໍ່ເອົາສູ່ອິນທອງເຕຍောက်ຈາດີກະອະສາຢາທູ້ຕູ້ມືບໍ່ສູ່ແດ່ຫາມືກັ້ນຕັດຊົ່ວຈິນຫຼາດາຊິແດ່ເອົາລະມືຊົ່ວຈິນຫຼາແດ່ອະຄາມາຈາໂອဒီအမျိုးအမျိုးသမီးတွေကသူကຢາທູ້ໂຕတာຢາທູ້ໂຕတဲ့ဟာကိုလက်ခံခြင်းဒါပေမဲ့လည်းဒီလင်းယောက်ျားရဲ့လင်းယောက်ျားကပဲဖြစ်ဖြစ်မိသားစုကပဲဖြစ်ဖြစ်ဒီပိတ်ပင်မှုတွေရှိလာတဲ့အခါမျိုးမှာသူကစိတ်အနာတရားတွေရတော့ပြီးတော့ကိုယ့်ကိုယ်ကိုယုံကြည်မှုတွေအားနည်းလာစေတဲ့အမျိုးသားမျိုးတွေဖြစ်လာစေပေါ့နော်နောက်တစ်ခုနောက်တစ်ချက်ကိုပြောခြင်းနဲ့ကျွန်တော်ဒီတီစီဥစ္စာ၄ရာနေပိုင်ဆိုင်ပိုင်ဆိုင်ခွင့်နဲ့ပတ်သက်ပြီးတော့နည်းနည်းထပ်ပြောခြင်းလာရှိတယ်အဲပစ္စည်းဥစ္စာ၄ရာမြေပိုင်ဆိုင်ခွင့်ဆိုလို့ရှိရင်လည်းဥပဒေမှာရှိနေတဲ့အတိုင်းပဲအဲယောက်ျားမိမခွဲခြားဆက်ဆံထားတာမရှိဘူးဒါဥပဒေမှာရှိတဲ့အတိုင်းပဲရခိုင်ရဲ့ယဉ်ကျေးမှုထုံးနှံစင်လာမှာလည်းဒီအတိုင်းပဲယောက်ျားမိမဒန်းလူကိုခွင့်ရရှိတယ်စသဖြင့်ပေါ့အဲ့လိုတော့ပြောကြတာပေါ့ဒါပေမဲ့တကယ်တမ်းကျတော့မိဘတွေအထူးသဖြင့်မိဘတွေတည်ဆုံသွားပြီးတဲ့နောက်မှာကြံခဲ့တဲ့သားသမီးတွေထဲမှာဆိုလို့ရှိရင်တားယောက်ျားကအကြီးဆုံးတာဖြစ်တယ်ဆိုလို့ရှိရင်ကြံတဲ့အဲပိုင်ဆိုင်ခွင့်ဆိုင်ရာအခွင့်အရေးတွေဆုံးရှုံးလာတဲ့အနေအထားတွေရှိတယ်။အကုန်လုံးယောက်ျားကပဲတင်းကျုံပြီးတော့တားယောက်ျားကပဲတင်းကျုံပြီးတော့ကျန်တဲ့အမျိုးသမီးတွေကအဲ့လိုမျိုးအကန့်သက်တာတွေခံရတာပေါ့နော်။ပြီးတော့ဒါကတားသမီးနဲ့ဆိုင်တဲ့ကိစ္စကိုပြောတယ်။တားသမီးနဲ့ကိုမပြောနိုင်ဘူးပေါ့နော်။ဒါကိုယ်လင်ယောက်ျားဆုံးပွားသွားလို့အဲမိခင်ကကြံခဲ့တယ်ဆိုရင်တောင်မှအထူးသဖြင့်ကြေးရွာအဆင့်တွေမှာဆိုလို့ရှိရင်ဒါလေယာဉ်မြေတွေလောက်ကင်စားတော့တဲ့တွေများတယ်ဆိုတော့ကြံခဲ့တဲ့လေယာဉ်မြေကိုတားယောက်ျားကပဲပိုင်ဆိုးပြီးတော့အမေမသိအောင်အဲ့လိုမျိုးဟိုတရဝင်းကိုနာမည်နဲ့ကိုပြန်ဖောက်လိုက်တဲ့ဟာမျိုးရှိတယ်ဆိုတော့တကယ်စီမံဆောင်ရွက်ဖို့တကယ်ကြာလာတဲ့အချိန်မှာကြာတော့မင်းခင်ကဘာမှပြောပိုင်ခွင့်မရှိတော့လေယာဉ်မြေလောက်ခွင့်လေယာဉ်မြေလောက်ဖို့ဆိုတဲ့ဟာကတားယောက်ျားနဲ့ပဲဆိုင်ရယ်အဲ့ဒါကြောင့်မို့တားယောက်ျားကပဲပိုင်ဆိုင်ရမယ်ဆိုတဲ့ဟာမျိုးအတင်းအဓမ္မအဲ့လိုမျိုးရတဲ့ယူခံရတဲ့အနေအထားမျိုးတွေကလည်းကြုံရတယ်ပေါ့နော်ဆိုတော့ဒါတွေကပြောချင်တာပါလဲဆိုတော့အကျန်းအပြင်ကြီးလိုက်မယ်ဆိုလို့ရှိရင်တော့ဒါအမျိုးသမီးတွေကခွဲခြားဆက်ဆံခံရတာမရှိဘူးထုံးနှံစင်လာမှာကဒီကန့်တတ်ထားတာမရှိဘူးဆိုပေမဲ့တကယ်တမ်းလက်တွေ့ဘဝမှာကနေပယ်တိုင်းမှာခုလိုမျိုးခွဲခြားဆက်ဆံခံနေရတာကန့်တတ်ခံနေရတာလည်းအများကြီးရှိပါတယ်လို့ပထမဆုံးအနေနဲ့ကျွန်တော်လည်းပြောချင်ပါတယ်ကျေးဇူးတင်ပါโอเคบาสามาฮะดีคู่ဆိုလို့ရှိရင်ပါလေဒီဆာမတော့ကတင်းတိုင်းဆိုလို့ရှိရင်ဒီဟိန္ဒူနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားတာရှိရဲ့တခြားဘာသာရင်းနဲ့ကွဲကြပြတဲ့ဟာပေါ့လေခုဆာမဒီဆက်ဆံရေးသူဆိုလိုက်ရခိုင်မှာရှိတဲ့အခြေအနေလေးရှင်းပြပြီးပါတယ်ဆိုလို့ရှိရင်ပြီးလို့ရှိရင်ပေါ့ဒီနောက်ကြောင့်အနေနဲ့ဆရာဦးအောင်ဝင်းမင်းကိုဖိတ်ခေါ်ချင်ပါတယ်ရှင့်ဟုတ်ဒီအခုဒီဆာမ3ယောက်ကဆွေးနွေးသွားတဲ့အထက်မှာမတူညီကြဘူးပေါ့လေရိုးရတလစ်ထုံတိုင်းရအဲ့ကြောင့်လေဆရာဒီလူမျိုးတိုင်းမှာရှိနေတဲ့တလစ်ထုံတိုင်းတွေကဒီလက်ရှိလူနေမှု
အတန်ဝိုင်းတက်မှာရှိနေတဲ့အမျိုးသမီးတွေအပေါ်ပေါ့လေဒီပလိုမျိုးတရားမှုတွေရှိလာနိုင်လဲဆိုတာဆရာအနေနဲ့ထပ်ပြီးတော့ဆွေးနွေးပေးပါအောင်ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှေ့ကနေတွေ့အကြုံတွေဖြတ်တန်းမှုတွေပြောပြပေးသွားတဲ့ဆရာမတွေအားလုံးကိုလည်းကျွန်တော်လေးစားပါတယ်ဆရာမတို့စီကအဖြစ်ပြက်ဒီအကြောင်းအရာတွေကြည့်ရင်းနဲ့လည်းကျွန်တော်တော်စဉ်းစားမိလာတာပေါ့နော်ဟိုဒီညမျိုးမ
တစုပေါ်မှာခွဲခြားမှုတွေမုန်းတီးမှုတွေနစ်နာမှုတွေဖြစ်စေတော့တချို့တော့ delay များကိုပြောခြင်းဖြစ်ပါတယ်တခါလေကျွန်တော်တို့ကတချို့လူတွေက delay ကိုပြောလိုက်ပြီးရိုးရအကြောင်းပြောပြီးဆိုတော့မင်းတို့ကရိုးရကိုဖျက်ချင်တယ်ဆိုတဲ့ဟာမျိုးမဟုတ်ပါဘူးကျွန်တော်ကရိုးရလည်းတန်မှုထားပါတယ်နောက်တစ်ခါ delay ကိုလည်းတန်မှုထားပါတယ်ဒါပေမဲ့တချို့တော့ delay တွေမှာကျွန်တော်တို့စိန်ခေါ်မှုဖြစ်စေတဲ့အကြောင်းအရာတွေခင့်နဲ့မညီတော့တဲ့ပြင်ဆင်ဆွေးနွေးစရာအရာတွေဖြစ်ပါတယ်နောက်ခုနကဆရာမတယောက်ပြောသွားတယ်လို့ပဲကျွန်တော်တို့မှာဒါက delay လားရိုးရလားနောက်ကအဲ့ရိုးရ delay ကိုကိုလိုချင်သလိုအတိတ်ပဲဖွင့်ထားတာလားကျွန်တော်ဒီမှာကွက်ကွက်ပြပြမရှိရပြဿနာတကယ်ပြောထားတဲ့ချက်လား interpretation လို့ခေါ်တဲ့လိုသလိုအတိတ်ပဲဖွင့်တာအဲ့ဒီကိစ္စမရှိတဲ့ခါမှာကျွန်တော်တို့ပြဿနာအများကြီးတက်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာလူကြီးမြင်ရလူကြီးသူမှအမြင်ပြောပါတယ်เนาะဈေးသုံးလဲမလဲနဲ့ရှင်းထုံးလဲမပယ်နဲ့ဈေးသုံးလွယ်လို့ရှိရင်မွေးတတ်တယ်ရှင်းထုံးကိုပယ်လို့ရှိရင်လွဲတတ်တယ်ဆိုတာဟုတ်ပါတယ်တချို့နေရာတွေမှာကျွန်တော်တို့မှာရှင်းလုံးကကတ္တံရဲ့အစင်လာရင်းအတွေ့အကြုံနည်းနောက်ဆုံးဖြတ်ချက်တွေကျွန်တော်တို့ကိုးကားတယ်။ရာတရားဥပဒေမှာလည်းအဲ့တိုင်းပါပဲ။နော်ရာဟိုဥပဒေလည်းရှိသလိုကျင့်ထုံးတွေလည်းရှိတယ်။ဒါနဲ့ကျင့်ထုံးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီကျင့်ထုံးကတော့ဘယ်လိုကျင့်ထုံးခဲ့လဲဘယ်လိုဆုံးဖြတ်ခဲ့လဲဒါကြောင့်မို့ဒီမှာဘယ်လိုဆုံးဖြတ်ရမလဲဆိုတဲ့ဟာဒါပေမဲ့ကျွန်တော်တို့ကဒီလိုမျိုးကျင့်ထုံးတွေထုံတန်းစင်လာချက်တွေကအငြင်းတစ်ချိန်နဲ့ပုံစံနဲ့ရှိနေမှာမဟုတ်ခေတ်ကာလရပြောင်းရွှေ့နေကျွန်တော်တို့မနည်းရနဲ့ဒီနေ့တော့မတူနော်ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုဆိုလို့ရှိရင် new normal life လို့ခေါ်တဲ့ပုံစံအစ်တောင်ကျွန်တော်ရောက်ပြီဘလို့မှမထင်ထားဘူးဒီအချိန်မှာအပြင်သွားလို့ရှိရင်ငွေချင်းနဲ့တွေ့ရမယ်နော်လက်ဆွဲနှုတ်ဆက်ရမယ်ဆိုတော့ culture ကအခုချိန်မှာလက်ဆွဲနှုတ်ဆက်လို့မရတော့တွေ့သမျှလူပြုံးကြပါဆိုတော့ပြုံးလို့မရအခုတော့ must set နေရတဲ့အခြေအနေအဲဒီတော့ဒီလိုမျိုးပြောင်းလဲလာတဲ့ကာလတစ်ခုမှာကျွန်တော်ပြန်ကြည့်ရခါမှာခုနကပြောထားတဲ့ရိုးရ delay တွေကစိန်ခေါ်မှုတွေရှိနေလားပြန်ပြီးတော့ဒါကိုကျွန်တော်တို့ပြန်တော့စဉ်းစားဆင်ခြင်မှုလိုအပ်လားအဲ့တော့ကိုယ့်ရဲ့ရိုးရဒလိတွေမှာကျင့်သုံးမှုတစ်ချက်တည်းကဘယ်သူမှထိခိုက်နေလာလဲဆိုတဲ့အချက်ကိုပထမဆုံးကြည့်ဖို့လိုအပ်ပါတယ်။အဲ့တော့ခုနကဆရာမကြီးပြောသွားတဲ့ချက်ရှိပါတယ်။ဒါကဒလိတိုင်းမှာဖြစ်တာပါ။ကျွန်တော်ဘယ်လူမျိုးမှလို့ဖြစ်တာမဟုတ်ဘူး။အတိအကျကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ခုနဒလိတွေကိုလူလူတိတ်ပဲဖွင့်ထားတဲ့လူမှုအတိုင်းဝိုင်းတိုင်းမှာရှိတတ်တဲ့ပြဿနာပါ။เนาะအဲ့တော့ကျွန်တော်တို့ပထမဆုံးတက်ရမှုပြောမယ်ဆိုရင်ခုနကတွေ့လိုက်ပါတယ်။ဟိုဆရာမတယောက်เนาะကျွန်တော်တို့ဒီကုတ်ခံရဆရာမဆိုလို့ရှိရင်အမျိုးသမီးတယောက်ကို delay ထုံတန်းစင်ရရွာပြင်ထုတ်တယ်ဆိုတဲ့အရာမျိုးအဲ့တော့ဒါ delay ထုံတန်းစင်လာရမှန်ကောင်းမှန်လိမ့်မယ်နော်တို့အနေနဲ့ဒါ delay ထုံတန်းစင်လာလို့ပြောပေမဲ့ကျွန်တော်မှန်ကောင်းမှန်မယ်ဆိုတော့တို့ရဲ့ပြောကြားချက်ကမှန်ကောင်းမှန်လိမ့်မယ်ဒီကျင့်စဉ်ကမှန်တယ်ပြောတာမဟုတ်ဒါပေမဲ့အများသက်ရောက်မှုကစိုးကျုပ်ပေါ့ဒီအမျိုးသမီးနဲ့ပတ်သက်တဲ့တို့လှုပ်ဆောင်တဲ့အချက်ကသူ့ရဲ့ပထမဆုံးလက်ရှိအခြေအနေရဲ့လုံခြုံမှုကိုအများကြီးထိခိုက်သွားတချိန်ထဲမှာလည်းဒီကျင့်စဉ်ကြောင့်သူ့အပေါ်မှာပို့ပြီးတော့အန္တရာယ်ပို့ဖြစ်လာနိုင်တယ်ဒါကစိတ်ပိုင်းဆိုင်ရာရေရုပ်ပိုင်းဆိုင်ရာလိမ်ပိုင်းဆိုင်ရာပေါ့ကျွန်တော်တို့ဒါကဆရာမဒီလိုပြောပေမဲ့တချို့သောအာဖရိကဒေသမှာအရင်တော့ဆိုကျင့်စဉ်ရအမျိုးသမီးရေဆိုလို့ရှိရင်အပြိုးပေါ်ရောက်တဲ့ကသူတို့မှာဒီအမျိုးသမီးရဲ့လိင်အင်္ဂါကိုဖျက်တောက်ပြီးတော့လှုပ်ဆောင်နေဟာအရင်တော့ကတော့ဒါကဒီမျိုးကိစ္စဒါပေမဲ့အခုကိစ္စမှာတေဆုံးမှုတွေညံ့များတယ်တို့ကအမျိုးသမီးတွေတက်တဲ့လုံးသူရဲ့เนาะတခြားသောခံစားမှုတွေအများကြီးထိခိုက်တဲ့အတွက်ဒါမျိုးပြောင်းလဲဖို့လိုရတယ်ဘာကြောင့်လဲဆိုတော့သူ့ဘောမှာကျမ်းမာရေးရရောရုပ်ပိုင်းဆိုင်ရာလိမ်ပိုင်းဆိုင်ရာဒါကြည့်ကံဖြစ်စီရဲ့အတွက်ဒါတက်ရမှုတူးချင်းတက်ရမှုပါဒါပေမဲ့ခါလေးကျွန်တော်တို့မှာစိတ်ပိုင်းဆိုင်ရာထိခိုက်မှုမစင်းစားမိကြခုနကဆရာမဆန်ငင်းသူပြောသလိုပေါ့အမျိုးသမီးလည်းလူပဲမှန်တာပဲကျွန်တော်တို့အမျိုးသားလည်းလူပဲအမျိုးသမီးလည်းလူပဲနော်ခုနပြောနေတဲ့ဟိုဂေးဆိုတဲ့လူလည်းလူပဲဒါပေမဲ့သူ့ကိုလူသားဖြစ်ပေမဲ့လူသားရဲ့ပါဝင်မှုတွေခွင့်ပြုခြင်းမရရှိတဲ့အခြေအနေမျိုးမှာသူ့ရဲ့စိတ်ပိုင်းဆိုင်ရာဘာဖြစ်ပြီလဲအဲ့တော့ကို့မှာဒါနဲ့ပတ်သက်လို့တွေးခေါ်ရရှိနိုင်တယ်ဒါနဲ့ပတ်သက်လို့တည်ခြင်းလိလာခြင်းနဲ့အရာတွေရှိမယ်။အဲ့လိုမျိုးရှိပေမဲ့ delay ထုံတန်းစင်လာရောက်အမျိုးသမီးတယောက်ကဒီစီဝေးမတက်ရဘူး။အစည်းအဝေးမှာမပါရဘူး။တမလို့ရှိရင်ပညာမတက်ရဘူး။ဒါနဲ့ပတ်သက်ပြီးတော့ဘာမှမသိရဘူးဆိုတဲ့အယူဆကဟိုသူ့ရဲ့ဟိုခွင့်မျိုးတိုးတက်မှုလည်းထိခိုက်စလို့သူ့စိတ်ထဲမှာဂုဏ်သိက္ခာရထိခိုက်သွား။ငါကလူသားအမျိုးသမီးဖြစ်ပေမဲ့တခြားလူတွေသွားလို့မသွားရဘူး။တခြားလူတွေပါဝင်လို့မပါဝင်ရဘူးဆိုတဲ့ကလူရဲ့ဂုဏ်သိက္ခာထိခိုက်ခြင်းကဘဝတစ်ခုလုံးမှာ
ကျွန်တော်တို့အမြင်ပါသွားစေတဲ့နာတာရှိရောကအမြင်ကိုကိုယ်တိုင်ငယ်နေမယ်ကိုယ်ကိုအားငယ်နေမယ်ဒါနဲ့ပတ်သက်ပြီးတော့သူစိတ်ထဲမှာငါကဒုတိယရန်စာလူသန်းစားပါလားဆိုရက်စိတ်မျိုးဖြစ်နေလေကျွန်တော်တို့သူ့ရဲ့စိတ်ပိုင်းဆိုင်ရာတက်တလုံးထိခိုက်သွားနိုင်ပါတယ်ဒါတူးချင်းကြည့်တာပေါ့နော်အဲ့တော့မိရင်မမေးသလိုပဲတူးချင်းနဲ့ကျွန်တော်တို့တဲရမှုခါကျွန်တော်အတိုင်းဝိုင်းနေနေကြတာကျွန်တော်
ตามมาบ่ฮู้ตุ๊ดะบ่สิเบเนอยู่อย่างตะลีอย่าหล่องเป้จิ้นขันยาได้แค่จิ้นขันยาได้ตุ๋ยกูจี้ปิ๊ดแล้วตะชู่หลูอย่าอเปลี่ยนหลูอย่าเปียวมาพอตรุเรียก็ด่าง่ารู้กาเวไปหลูง่ารู้หลูจินะตะลีไตอ้อมมาสิดาได้อนุธมีก้องหลูเปียวไปแม้ไอ้อนุธมีก้องนี่มาคุณน่ะโรงอ่ะหลูเต็งเงินหมู่นี่กูกูอ้ากูหมู่ไม่สิดานี่นอกจากอเมียนกูกูเนตึ้งจะเนตึ้งเงินบาเลยซะเสร็จอยู่สิอนุธมีมาลายบ่ดูที่ไก่ป่าวินจิมาพอ
ไอ้อมิวตมิเนี่ยเปลี่ยนแปลงปิสุปิ้วถองไปแม้เนาะมีโหซาตาตมิเนาะไอ้อมิวตมิเนี่ยนี่นอกแท้เปลี่ยนพี่တော့ตาวินพี่တော့ลุมุอ้ายไว้มาตาวินอยู่เนี่ยดูดิมามาอายที่ไก่กว่าแล้วตะอู้จิ้นที่ไก่หมู่นี่ไม่กะတော့เนี่ยบาริผิดล่ะเลยสู้เนาะลุมุอ้ายไว้ที่ไก่หมู่นี่ผิดล่ะลุมุอ้ายไว้ที่ไก่หมู่มาโหอมิวตมิเนี่ยอคันกันน่ะมาก็เลยตะอย่างมันผิดตัวแล้วเพราะฉะนั้นอมิวตมิเนี่ยมาเราอ่ะตะคักนี้เราไม่ทิ่มัดต่อซ้อนส่องหมู่นี่ตรีขอหมู่นี่อายุสะนี่สิတချိန်တည်းမှာလည်းသူတို့ကခံစားမှုတွေရှိတယ်။ခုနစက်ကြီးသူပြောသလိုပဲငင်းငယ်ရေးဆွေးနွေးကြတယ်။ငင်းငယ်ရေးဆွေးနွေးပွဲမှာကျွန်တော်တို့ကလက်နဲ့ကြိုက်နှစ်ပွဲပြဿနာကိုဖြေရှင်းမှာမကဘူး။အမျိုးသမီးတွေကသူတို့ဒီလက်နဲ့ကြိုက်ပြိပကကြောင့်ဘာတွေဖြစ်နေလဲဆိုရဲအချက်တွေတင်ပြနိုင်မယ်။ဒါနဲ့ပတ်သက်လို့တကယ်တမ်းလုံခြုံရေးလုပ်မယ်ဆိုရင်ဇပွဲဝိုင်းမှာလည်းဆွေးနွေးနေငါတို့ဒေတာအတွင်းမှာလည်းအမျိုးသမီးဒီပြဿနာဖြစ်တဲ့အတွက်ဒါကိုလည်းဖြေရှင်းရမယ်ဆိုရဲအမျိုးသမီးဘဝကိုခြေခံတော့အမျိုးသမီးအတန်နဲ့အမျိုးသမီးအကြံနဲ့ထွက်လာလို့ရှိရင်ဒါကကျွန်တော်တို့ငင်းငယ်ဆွေးနွေးပွဲဆိုတာဖက်ပေါင်းဆောင်ဆွေးနွေးတဲ့အရာမျိုးဖြစ်လာတယ်။အဲ့တော့ဒီလိုမျိုးပါဝင်မှုမပေးခြင်းအဖြစ်ဒီ issue ကိုအကြောင်းအရာတစ်ခုကြည့်တဲ့အချိန်မှာတာမန်နေနဲ့ကြည့်ပြီးမဲ့အမျိုးသမီးတွေရဲ့အတန်နဲ့အမျိုးသမီးရဲ့စိုးရိမ်ချက်တွေအမျိုးသမီးရဲ့စဉ်းစားချက်တွေမပါလာလေပြည့်ပြည့်စုံတဲ့အရာမဟုတ်ဘူး။တနည်းအားမှာသွားပြီးတော့ချုပ်နှိမ့်နိုင်တယ်။အဲ့တော့ကျွန်တော်တို့ကခုနပြောသလိုအမျိုးဥပမာတစ်ခုပေါ့နော်။ပြည်လက်နဲ့ကြိုင်ပြီးပကဖြစ်တယ်။အမျိုးသားတွေကတနက်ချတယ်အဲ့မျိုးသမီးတွေကလက်နဲ့တနက်တွေကိုပြစ်ချယူမကဘူးအဲ့ဒီ data တွေမှာရှိတဲ့အမျိုးသမီးတွေရဲ့เนาะလုံခြုံရေးကိုတာဝန်ယူပေးရမယ်ဆိုတဲ့အချက်မျိုးမစဉ်းစားရင်တနက်သာချသွားပေမဲ့အမျိုးသမီးရဲ့လုံခြုံမှုဖန်တီးပေးနိုင်မှာမဟုတ်ဘူးအဲ့တော့အမျိုးသမီးရဲ့အတန်တွေပါဖို့အတွက်ဆုံးရှုံးသွားတဲ့အတွက်လုပ်ငန်းစဉ်မှာအများကြီးတက်ရမှာဖြစ်သွားနိုင်ပါတယ်နောက်တစ်ခုကတော့အစဉ်လာရပေါ့ဒီအစဉ်လာကြီးကသွားနေတာမဟုတ်ဘူးရက်နေတာမဟုတ်ဘူးဒီလိုအစဉ်လာတွေကိုဆက်လက်ပြီးတော့ဒီတိုင်းပဲချက်သုံးနေမယ်ဒါကိုကျွန်တော်ထောက်ပြမှုမရှိဘူးဒါကိုကျွန်တော်တို့ပြောင်းလဲမှုမရှိလို့ရှင်တော့အစင်လာရဲ့အတိုင်းဝိုင်းထဲမှာအမျိုးသမီးရရင်ခုန်သွားတကားစီတဲ့ဘဝနေကြော်တော့မှာမဟုတ်ဒီတိုင်းပဲဆက်ပြီးရှိလာမယ်နောက်ထပ်မျိုးဆက်တွေမှာတိတက်ပုံမှုကြီးမားတဲ့စိုးကျိုးတွေအစွဲတွေပြဿနာတွေဆက်လက်ပြီးတော့ကျွန်တော်တို့ဟိုအုံမြင့်ထူထောင်သွားတဲ့ပုံစံမျိုးဖြစ်သွားနိုင်တဲ့အတွက်ဒီလိုမျိုးအစင်လာတွေကိုကျွန်တော်တို့ထိခိုက်တဲ့အစင်လာတွေချိုးပေါက်တဲ့အစင်လာတွေကိုကျွန်တော်တို့ကကိုယ်ဒီချေအားစားပြီးတော့ရိုက်ချိုးဖို့လည်းအများကြီးလိုအပ်ပါတယ်အဲကျွန်တော်ရဲ့ခုတဆရာမတွေပြောသွားတဲ့ချက်မှာဖြတ်ပြီးတော့ဟိုကောင်းနေချက်လေးပြပြဖြစ်ပါခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်အာဒီအကြောင်းအရာကိုခြေခံပြီးတော့ဗောလေခုနဒီဆမတ်တော့ကတန်တန်ဆွေးနွေးတာတဲ့ချက်မှာဆိုလို့ရှိရင်ဒီလိုမျိုးခွဲခြားဆက်ဆံမှုရှိနေတာဗောလေဒီဟိုင်တူထဲမှာဆိုလို့ရှိရင်အိမ်ထောင်ကြပြီးတဲ့အခြေအနေကြပါကြလေအဲကြောင့်ရဆရာမဒီအရင်ကတည်းကရှိလာတဲ့ရိုးရာတလစ်ထုံတန်းနေတာခုချိန်မှာဟိန္ဒူအမျိုးသမီးတွေပုံပေါ်ရောဘလို့တရားမှုရှိလာနိုင်လဲဆိုတာကိုလည်းဖတ်ပြီးတော့ဆွေးနွေးပြပါအောင်ဆရာမဟုတ်အဲ့ဒါလေထုံတန်းစင်လာဆိုတော့အရှေ့ကဆရာဆရာမတွေပြောသလိုပဲကျမတို့ကဒါကိုဟိုတံပိုးထားရမယ်ယဉ်ကျေးမှုတွေကိုတံပိုးထားရမယ်ဒါပေမဲ့အဲခစ်စနစ်ရောင်းလာတဲ့အရာဆရာအောင်မျိုးမင်းပြောသလိုပါပဲကျမတို့က just လောက်ယူရတော့မှာပေါ့ခစ်ကော27ရာစုဖြစ်နေတဲ့အချိန်မှာကျမတို့ကအဲ့လို adjust လောက်ယူရမယ်ဆိုတဲ့အခါကျရင်ကောင်းတဲ့အရာကြလို့ရှိရင် adjust မလုပ်နိုင်ကြဘူးညှိနှိုင်းပြီးတော့မပြောင်းလဲနိုင်ဘူးဥပမာမောင်တထမ်းမယ်တရွဲ့တို့ဘာလို့ပြောတယ်ဆိုလို့ရှိရင်ဟုတ်ပြီတကယ်တမ်းရသင့်တဲ့အခွင့်အရေးဆိုရင်မောင်တထမ်းမယ်တရွဲ့ပေးမှလားပေးသင့်တယ်ဟုတ်တယ်မလားအဲ့လိုမျိုးတွေမဟုတ်ဘဲနဲ့ delay ထုံနှန်းစင်လာအရာဆိုတာမျိုးနဲ့အဲ့ဟိုသူတို့ခွဲခြားတာရည်ရွယ်ချက်ရှိပြီးနင်တို့တသက်နေလို့ခွဲလိုက်တာလည်းဟုတ်ချင်မှဟုတ်လိမ့်မယ်ဒါပေမဲ့တကယ်ကြံရတာခုနလိုမျိုးပေါ့နော်ဟိုပညာရေးမှကြည့်မယ်ဆိုလို့ရှိရင်ဟုတ်ဆိုတာကဟိုလောလောဆယ်ကိုဒီရခိုင်ပြည်နယ်မှာများသောအားဖြင့်မ
main klee ri ga 15 16 lao so inang pyu pe lai ja de pinya yi tai yin ma ji bu so lo khuna ari inang pyu pe lai de klee ko wa tu ko ran ya klee sai so de chang khana ko phom pyo mu le tai ma shi bu khana ko phom pyo de so yin naw ma tu ye di twe kho myo myin mu wa de ke atat ji de main klee ti yak twe kho myo myin mu le ma shi nai de bu ari chein ma tu let tha lai de tu klee ri ya la de klee ri paw ma tu pyan pi lo thain chou la de kha le tu belo thain chou chin khan la ai dai me lesson kan mi pyan thain chou twa de ari lo phit la de paw ma tu lo ba pyat na shi de le so lo si bwa yi lu mu yi chan ma yi pinya yi ya akon lo sat sat ni ya o sat sat ni de kha ja lo akon lo ga khet khe twa da paw tu lo twae a lo di lo chi ni de ko jama ni ne de lo paw no pyang le te ne lo ba lo pyo yin tor tor khin ma de lu ji de de ma le shi ja ba de tor tor le khin de tu lo a la myo de jama pyo la ma wo so yin ja de အပြစ်လို့လဲဆိုတော့ဒါဒီကျမဒီကလန်နေတဲ့လူခံစားရင်ခံစားရမယ်သူတို့စိတ်ထဲမှာယဉ်ကျေးမှုဒလိထုံးတန်းစင်လာတွေကိုကြောင်းမြန်မြန်လှုပ်ချင်နေတယ်လို့လဲခံစားခြင်းခံစားရမယ်တကယ်တော့မဟုတ်ဘူးကျမကသူတို့ရဲ့ပိတ်နေတဲ့အမြင်လေးတွေကိုမျက်စိပတင်းပေါက်ကလေးကိုဖွင့်ပေးလိုက်ချင်တာပါအခုခင်မှာကျမဒန်းသူညီမအခွင့်ရေးဆိုတော့ဟင်းသူလောကထဲမှာစကားတွေအများကြီးမပြောချင်ဘူးပြောလိုက်တာနဲ့ဟာဒီအမျိ
lo let her lay at it. ตุ๊ดิไอ้หนองเล่กวยลงไม่อยากตุ๊ดิอเซนเล่ไม่ปิดอะไรมาเล่นนี่ลงไม่อยากเลยขาจ้ะรอตุ๊ดิไอ้หนองเล่กวยลงไม่อยากตุ๊ดิอเซนเล่ไม่ปิดอะไรมาเล่นนี่ลงไม่อยากเลยขาจ้ะรอมีบ้าเอ๋อเปลี่ยนเส้นลายอ่ะบ่ามีบ้าเอ๋อเปลี่ยนเส้นลายอ่ะเองกูบ้าเปลี่ยนหน้าเปลี่ยนชื่อเลยสุมีบ้าเลยอ่ะฮะถ้าดูข้าได้อยู่งั้นเราเปลี่ยนพอท้ายอะไรสุรามิวถ้ามองลูกชิ้นฮะอาจีมาดิลงไม่ผิดตัวเลยจะเอาเ
अकोला अग्रेसिव टाइप ဖြစ် လာ တယ် तू ती अयिन आ ဒီ main ကလေးတွေက yin ji တယ် လိမ်မာတယ် တိမ်မွေ တယ် ဒါပေမဲ့ ဒီ လို ပြဿနာ တွေ ကြောင့် तुरु को मीबा रे लम खान मु ऐरो तुरु बा फिट ला ले सो असिन पी दलो नि या रे खा मा तुरु ये अनि ठाई ब्यो सो री अकों नो आ अपु मु रे या प्यांग लिन ला जा रे अरो तुरु को बाय अख्वन ये पे लाई से चिन ना बा बा लो ले सो ल थत ते सो लो शी रा न उ न फे असिन पी रे मान ने मी मी ता सो असिन पी रा थे मेन क्ले यौ जा ले असिन पी बो द्वे को बाय सों छे ख्वन पे या ने ऐ लो ले म पे बु पे गे रे सो लो शिन ले ए ပေါ်တော့ဟိုတချို့မိန်းကလေးတွေလည်းကန်တရားရဖို့သူတို့ကိုယ်တိုင်လက်ထပ်ခဲ့တာပဲသဘောကျတယ်သူတို့ကန်အစင်မပြေတာလीမပြေဘူးဆိုရင်ဒါဟိုလက်ညှိုးထိုးတာမျိုးလည်းမဖြစ်စေခြင်းဘူးပေါ့အဲ့တော့ခုနတလေတုံးနှင်းစင်လာလို့ပြောရင်ဥပမာမင်္ဂလာဆောင်တစ်ခုလုပ်ပြီဟိန္ဒူမှာမင်္ဂလာဆောင်ကအားလုံးအရေးကြီးတယ်ဟိန္ဒူမှာပဲဖြစ်ဖြစ်ဗုဒ္ဓဘာသာမှာပဲဖြစ်ဖြစ်မင်္ဂလာဆောင်တစ
ตัวมาชื่อมาเจ็บพี่เดียวมาตัวมาปังงงสวยอ่ะไม่สุดเลยจริงจ้ารอไอ้น้องยิ้มสิไม่ปีเลยดูดิไอ้น้องยิ้มมาดูใครโอเคเลยดูดิพี่มันเลยดิไม่ใช่เลยลุยอ่ะน้องมาลุลุตัวทันยาเลยสนิทดีเพี้ยนเลยเออเช้ามาหนีเนี่ยเปียงเสียชีเดียวเปียงเนี่ยเออบางทีหลายเลยสุดหินดูมีอะไรเลยมีไอ้โอเปียงเลยหลายเลยลุเลยชีบาร์เลยตัวเย่มิงลาสังตาต้องมีเดียมิงลาสังขันน้ามาเช้ามาสวยดีจริงเลย ดีเจ้าส่งส่งเนี่ยนั่นน่ะเลยสุดท้ายดีจะมารู้กูเลยอ่ะยังไปบุตรเอตันทวดปีอะไรอยู่บ่บาลุสุดท้ายยังจีเลยมีอุตมีมีดันดูมีมีคนยืนรูปยูรูสิ่งกูเลยอันนี้ไอ้เนี่ยกูเชิงขังเงียร์อะไรสิ่งเดียวส่วนกูรายงานสามีเราลูกยากเงียร์มีอยู่สิ่งเดียวกูอาจารย์เลยไอ้ลูกอาจารย์บีโร่ยังเล่นละอ๋อลูกปีเดียวแล้วที่ยังเนี่ยเท่ามาเลยไอ้ทะเลทองนั้นสินลากูกูว่าเลยใจเดลีกูว่าเลยมาเบียงเล่จะมาได้ไม่ยินเจ้ามูทะเลทองนั้นสินลาก
เสียอ่องยุ่มไม่เปียวตุลุเวตุติหยอกแท้ผิดตาหมอบุตุต่ายวายตุป่าวินจิเนี่ยไนงานโดอธิบาลาที่ไข่ตาบาจมารัวดิพุทธบาตาเวณีดาพุทธบาตาနိုင်ငံမို့လို့พุทธบาตาနေပဲဆိုင်ငယ်လို့တွေ့လို့မရဘူးဘာသာအားလုံးနဲ့ဆိုင်တာမတူညီတဲ့ဘာသာအားလုံးနဲ့ဆိုင်တာဒီနေရာမှာအစ္စလာမ်နေမပါလို့ပါအစ္စလာမ်နေပါရင်သူတို့နဲ့လည်းဆိုင်နေအဲ့တော့ အဲ့တော့ကျမတို့မျိုးသမီးတွေအကုန်လုံးပူပေါင်းပါဝင်မှသာလေဒီကဒီနိုင်ငံလည်းအဆင်ပြေမှာအခုကအားလုံးတည်တဲ့အတိုင်းကဘာမှရောမြန်မာနိုင်ငံမှာပါတကယ်ကိုအမျိုးသမီးတွေရဲ့ဒီပေါ့နော်ဩဇာအာဏာလွှမ်းမိုးမှုတွေဘယ်လောက်ရှိနေလဲဆိုတာသိလဲသိနေရတယ်အသားရောင်မတူတာလူမျိုးမတူတာအဲ့တော့ကိုယ်တိုင်တင်ငယ်ချင်းမရှိရအောင်ကိုယ့်ရဲ့ပတ်ဝန်းကျင်တိုင်းကမိသားစုကနေကိုယ်သားသမီးအထူးသဖြင့်ကိုယ
domestic violence ตรุขอท่าอะไรดาမျိုးတွေကိုဘယ်သူရှင်ပေးမလဲဆိုတော့ရှင်ပေးမဲ့လို့မရှိဘူးကျမတို့ဟိန္ဒူမှာကဒီလိုမျိုးလုပ်ပေးတယ်ဆိုတာထုံနှန်းစင်လာအရာလူကြီးတွေကဓမ္မနီးအရာပေါ့เนาะဟိုလုပ်ပေးတယ်ဆိုပေမဲ့တရားစီရင်တဲ့အခါမှာကျတော့ပြောပေးပိုင်ဝင်မရှိဘူးလို့ဖြစ်နေတယ်အဲ့တော့ဒီလောတွေကိုကအစပြောင်းပလဲဖို့အများကြီးလို့အပ်ပါတယ်လို့ပြောချင်ပါဟုတ်ကဲ့ဟုတ်ကဲ့ပါဆရာပါဟုတ် ဒီနောက်တော့အနေနဲ့ပါနော်ဒီဆရာမဆွေးဆန်ရင်းတို့ဖိတ်ခေါ်ချင်ပါတယ်ကျွန်တော်ကဒီခုနဆရာမပြောတဲ့အထက်မှာဆိုလို့ရှိရင်ဒီအမျိုးသမီးတွေအနေနဲ့ဒီလူမှုရေးပိုင်းမှာရောနိုင်ငံရေးပိုင်းမှာရောအဲ့လိုမျိုးခွဲခြားဆက်ဆံခံရမှုတွေအများကြီးရှိနေတယ်လို့လည်းကျွန်မအနေနဲ့ဆွေးနွေးပြီးတော့ပြောလေးရှင်းပိုင်းမှာကြာအဲ့ကြောင့်လေးရှင်မဒီတိုင်းလူအမျိုးသားလူမျိုးသမီးတွေရဲ့ဘောဒီလိုတ
no selat pi lo saung thing twa lo ya le da ba mae le chuma lo khun ngat do de lo be delay thun lan so le ha wo a chang pyu pi lo di a myo a thu thaphe a myo tamee de a paw ma kan tat chauk che da de phit la ye a myo tamee de wo po pi lo ma thi khai mu le phit la se de a chat de wo ja lo chuma lo ga long wa di shaung cha ya me le so le ha myo wo pyo chin ni paw no lo pyaung le ya me paw ba phit lo le so lo lu da phit mu a paw ma a di delay thun lan wo a chang pyu pi lo khwe cha sat san chin ga ni a di kaya kan shin lu pauk ko tu u ma ma hauk phe me khu ran khun ga sia san ma lo swe ni de lo ba pawin chin lu mung pa tu lo ya mi da su chan na lu mung pawin chin thi ko thi khai nit na se de a chat de ko ja lo chuma lo pyaung min mu de lou pi ya me so ya ha mi bo no so ro a di de ma prathama chuma swe ni twa de the ma ti chu ho a chat de chan ga de a chat de ko nen nen pyan pi lo ma phit swet pi lo swe ni pi chin na shi ba de a ra ga ba le so ro di a myo tamee pyo de yak in go bo no ဟိုကျန်တဲ့ဒီသဘောကြတဲ့အမျိုးသားယောက်ျားတယောက်ကအဲတက်လာတယ်ပေါ့ဆိုအဲတက်လာတယ်ဆိုတော့ပဝင်းကျင်ကလည်းကြားသွားတယ်ဆိုပါစို့ဆိုတော့အဲ့ဒီအမျိုးသမီးမျိုးအင်ကိုအမျိုးသားယောက်ျားတယောက်ကအင်တက်တယ်ဆိုပြီးတော့မှအဲတကယ်တမ်းကျတော့ဘာမှလည်းဖြစ်ခဲ့တာမဟုတ်ဘူးပေါ့ဒါပေမဲ့လည်းအဲ့ဒီအမျိုးသမီးမျိုးရဲ့တဘွားစာလုံးကထိခိုက်နစ်နာသွားတယ်သူအင်ထောင်ဖြုတ်လို့မရတော့ဘူးဆိုတော့အနေထားထိကိုဖြစ်သွားတယ်ဒါတွေကလည်းအစင်လာအဲဒီမကောင်းတဲ့အစွဲတွေပေါ့နော်သူလူမှုပတ်ဝန်းကျင်မှာအပျိုစစ်စစ်ပါဆိုတဲ့ဟာမျိုးရင်ဆိုင်ပြီးတော့နေထိုင်နိုင်ဖို့အတွက်တော့မဟုတ်တော့ဘူးသူအပျိုမစစ်တော့ဘူးပေါ့အပျိုမစစ်တော့ဘူးဟိုအင်တက်ခံရတဲ့အမျိုးသမီးဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေကအစပေါ့ဒါတွေကရောကောင်းသလားဆိုတော့သူ့ရဲ့တဘွားစာလုံးအတွက်ကိုစိတ်ထိခိုက်နစ်နာစရာအများကြီးဖြစ်သွားပြီးတော့ယုံကြည်မှုပင်းမသွားစေတဲ့အနေအထားမျိုးတွေဖြစ်သွားစေတယ်ပေါ့နော်ဒါလည်းတစ်ခုရှိတယ်ပေါ့နောက်တစ်ခုကကြတော့ကျွန်တော်တို့လူမှုပတ်ဝန်းကျင်မှာတော်တော်များများအခုဖြစ်လာတဲ့အနေအထားကကြတော့ဒီသမီးစားချစ်သူဘွားမှာကိုဝင်ရတယ်ပေါ့နော်ကိုဝင်ရသွားတယ်ဆိုလို့ရှိရင်ပြစ်ထားခံရတဲ့ဟာမျိုးတွေအများကြီးဖြစ်လာတယ်
ဆိုတော့အဲ့ကထားခံခဲ့ရတော့အမျိုးသမီးဘက်ကရက်တည်တာရက်တည်တာမဟုတ်ဘဲနဲ့အမျိုးသားဘက်ကပဲရက်တည်နေတဲ့ဟာတွေနဲ့ကျမတို့ကြားမြင်နေရတာရှိဆိုခံခဲ့ရတဲ့အမျိုးသမီးဘက်ကရက်တည်တဲ့အစားပေါ့နော်ဟိုဒီအမျိုးသမီးဒီနှစ်ယောက်ပေါင်းပြီးတော့မှားကြတဲ့ကိစ္စတွေလို့ပြောမယ်ဆိုလို့ရှိရင်ဒါကအမျိုးသမီးကိုပဲအပြစ်တင်တဲ့ဟာမျိုးပေါ့ဟိုတာဝန်ယူပေးရမယ့်အမျိုးသားဘက်ကနေ အမျိုးသားကိုကြတော့အပြစ်မမြင်ဘဲနဲ့တစ်ဖက်သက်အမျိုးသမီးကိုအပြစ်တင်လိုက်တဲ့အခါအဲ့ဒီအမျိုးသမီလို့အဲ့ဒီလူမှုပတ်ဝန်းကျင်မှာရင်ဆိုင်ရက်တီဖို့ဘလို့နေနိုင်တော့မလဲဘလို့အဆင်ပြေတော့မလဲဆိုတဲ့ဟာမျိုးတစ်ခုပေါ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာစသဖြင့်ထိခိုက်နေတာမျိုးတွေအများကြီးဖြစ်လာဆိုတဲ့ဟာတစ်ချက်ပေါ့နော်ဒီခုနကပြောတဲ့အချက်မှာဆိုလို့ရှိရင်အမျိုး
ကျွန်တော်တို့ဟိုဒီချောင်ချားရမယ်အဲဆိုတဲ့ဟာတစ်ချက်ကိုလည်းကျွန်မတို့နည်းနည်းပြောကြည့်ပါတယ်ဆိုတော့ခုနကပြောသလိုမျိုးပဲဘယ်အကြောင်းကိစ္စမဆိုနိုင်ငံရေးရပဲဖြစ်ဖြစ်စီးပွားရေးရပဲဖြစ်ဖြစ်လူမှုရေးရပဲဖြစ်ဖြစ်ပေါ့ဒီပြီးတော့ဘာသာရေးအခြေအနေမှာလည်းအကြမ်းကြင်ကြီးလိုက်မယ်ဆိုလို့ရှိရင်တော့ခွဲခြားဆက်ဆံတာမရှိဘူးဆိုပုံနဲ့အရှိနေတာတွေရှိပါ ဆိုတော့ဒါတွေအားလုံးကိုအမျိုးသမီးပေါ်မှာထိခိုက်စေမယ်အကြောင်းအရာတွေအားလုံးကိုကျမတို့ဟိုဒီရှောင်ချပြီးတော့ဆင်လာပြီပေါ့ရှောင်ချတင်တယ်ဆိုတဲ့ဟာတစ်ချက်ပြောခြင်းပဲပုံမှန်ဘာသာရေးရတစ်ချက်ပြောခြင်းတာကအဲဒီတားရောက်ကြတရားဥပမာမပါတဲ့မိသားစုတွေလည်းရှိနေတယ်ပေါ့နော်ဆိုတော့တားရောက်ကြတရားဥပမာမပါတဲ့မိသားစုတွေဆိုလို့ရှိရင်လည်းအဲ့ဒီတားရောက်ကြမပါဘဲနဲ့မွေးတဲ့မင်းခင်ကပဲမင်္
ตีนเงราเลยผิดล่ะนุจีมุไม่ใช่ล่ะผิดล่ะเลยบัวปารมีขึ้นเนี่ยมาเลยดาอาเนเรตุเตียวเนี่ยอโลเลี่ยวกูไอ้หลูမျိုးผิดล่ะเนี่ยอนิทาฤทธิ์แกต้าหยอกจะไม่ป่าวป่ะไม่ป่าวสู้เป็นแม่เลยแกต้าตนะบ่าวเด้โหวินผู้ด้วยต้าขึ้นมาต้าหยอกจะขึ้นมาเวล่ะสรุปหาမျိုးไม่เสียชื่อล่ะเอตะมี้ฤดูก็ตีละရှင်วิไข่นูไม่อยากอูล่ะป่ะเนาะตีละရှင်บ่าวเด้โหวตีนนูไม่อยากอูล่ะป่ะ ตายอยากจะมวยมาเว้ยคนกับตายอยากจะเตี่ยวมวยรู้สิคนกับบาลิ้นเลยป่ะเนาะเออสู้ไอ้หลุมမျိုးสู้ยินตะมี้อยากจะเตี่ยวมวยไล่ตาคนกับบาหม่องซัวล่ะสรุปแล้วหาอยู่ป่ะเนาะอะไรนี่ก็อ่ะสาป่ะสู้บาตาเยอะมาเลยเว้ยเออดาก็ရှင်ปุ๊ดได้อีไม่หุล่ะก็เปล่ามั้ยสู้รู้สิบาตาเยอะไอ้ติ๊ก โอเคပါဆရာမဟုတ်ဆရာမဘက်ကမင်္ဂလာမရှိပါဘူးတခုလို့ပုံစံမျိုးလည်းဖြစ်လာတယ်ပေါ့ဒါတွေဒီအစင်လာတွေကိုကျမတို့ကနေရာတိုင်းမှာလို့ရှိနေတယ်အမျိုးသမီးဖြစ်လို့မို့ဆိုတဲ့ဟာမျိုးကဒီခွဲခြားတဲ့တတ်မှတ်တဲ့ဆိုတဲ့ဟာမျိုးနေရာတိုင်းမှာရှိတာပဲရှိလာတဲ့အခါကျတော့အဲ့ဒီတခုတယောက်ချင်းကိုရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာထိပါစေတဲ့အပြင်မှာသူ့ရဲ့လူမှုပတ်
mien ni chin la de han mi de phit de paw no so ro da ri go jama ru chong cha bu le de da ma le be jama ru ta ge phwin phyu tu de de nyin chan ta ya de lu mu pat win chin go ti sao nai ma phit de lo pyo chin ma de jesus tin ma okay ba shi ha di naw tyo a ni ne ga ja de sama to khan mat go phit kho chin ma de shi ha khuna sama so nu de the ma so lo shi ya ne di lo myo ba di ho yauk cha ya pi lo shi ya di lo myo ကိုယ်တော့ရဲ့ချင်းချင်းလို့ရှိရင်ဒီလိုမျိုးအိမ်ရွာပြန်မှန်နေရတာမျိုးတော့အဲ့လိုမျိုးလည်းရှိရပါလို့ရှိရင်မဆွနေတဲ့အထက်မှာဆိုလို့ရှိရင်အဲ့ဒါကြောင့်လေးရှင်ပါဒီတောင်းတဲ့တမ်းမှာဆိုလို့ရှိရင်ရူရာကလေးတွေကဒီလက်ရှိအချိန်အထိအမျိုးသမီးတွေအပေါ်စိုးမိုးနေတာဟုတ်တော့ဘယ်လိုမျိုးလောက်ဆောင်တင်တယ်လို့အမြင်မိနေရှင်ဆရာမအနေနဲ့ပေါ့လေဟုတ်အဲ့ဒါလေးကိုအချင်းဆုံးလေးရှင
ဒီအမျိုးသမီးတယောက်အိမ်ထောင်ပြုတ်သွားလို့မိဘအိမ်ကိုပြန်လာတယ်
အမျိုးသားနဲ့ကွဲသွားတာတို့ကွဲသွားတာကြောင့်အိမ်ကိုပြန်လာတဲ့အချိန်မှာကွဲခွဲချဆက်ဆံတဲ့ကျွန်တော်တို့ခံရပါတယ်အဲ့ဒါဘယ်လိုခွဲချဆက်ဆံတာကိုကျွန်တော်တို့ကြုံတွေ့ရတယ်လဲဆိုခမည်းအိမ်ထောင်ကြသွားပြီဒီအိမ်မှာခမည်းပြန်ဝင်လာစရာမရှိဘူးအဲတကယ်လို့ဒီအိမ်ကိုဝင်လာပြီဆိုရင်ဒါမှကျွန်မတို့ကအဲ့ရက်ရွာမှာရှိတဲ့ဒီရက်မီရက်ဖားဒီတကြီးတို့ကျွန်တော်တို့ခွင့်ပြန်တောင
ဟုတ်ကဲ့ပါရှင်အဲ့ဒါကိုခုနဆရာလေးပြောသွားပါတယ်ဒလိလာယိုးရလာဒလိဆိုလည်းမဟုတ်ဘူးအေယိုးရဆိုလည်းမဟုတ်ဘူးအဲအဲ့လိုမျိုးကြတော့ကျွန်တော်တို့ဒီခုနဘတ်မာတစ်ခါလို့ကျွန်တော်ပြောသွားအယူကြီးခြင်းတောင်ဖြစ်တာပေါ့နော်ဟိုတို့တော်လည်းပဲကျွန်တော်တို့ကအခုကကျွန်တော်တို့ဒီကိုဗစ်ကာလမှာဆိုလို့ရှင်လက်ဆက်ပြီးနှုတ်အဲ လက်ဆက်ပြီးနှုတ်ဆက်တာချက်ကိုပြောင်းပြပြီးနှုတ်ဆက်ဖို့တော့ကျွန်တော်တို့ပြောင်းလဲယူလာတာတော့တော်တော်လေးတော့ခက်ခဲတယ်ဆိုပေမဲ့တော့ကျွန်တော်တို့ကဒါကိုတပြည်းပြင်းတော့ကျွန်တော်တို့ဒီအမျိုးသမီးထုဒီအတန်ဒီများများထွက်ပေါ်လာပြီးတော့ဟိုတပြည်းပြင်းတော့ကျွန်တော်တို့ကျင့်သုံးယူရမှာပေါ့နော်ဒါဒီကိုပြောင်းလဲတင်တဲ့ဟာတို့ပြောင်းလဲဖို့အတွက်ကျွန်တော်တို့ကညာများအတန်ထွက်ဖို့လိုတယ်နောက်တစ်ချ
ကျွန်တော်တို့ဒီအပြည့်ပြည့်ဆိုင်ရာအမျိုးသမီးများနေမှာကျွန်တော်တို့လှုပ်ဆောင်တဲ့အချိန်မှာအဲ့ဒါကျွန်တော်တို့လူပေါင်းစုံကိုကျွန်တော်တို့ဖိတ်ကြားတဲ့အချိန်မှာကျွန်တော်တို့ကမေးခွန်းထုတ်တယ် မေးခွန်းထုတ်တဲ့အချိန်မှာအဲ့တော့ကအမျိုးသားသူတွေကဘာပြောလဲဆိုခုနရက်ခိုင်စာမပြောထားတယ်သူတို့ကဒီနစ်နာနေတဲ့အမျိုးသမီးဘက်ကိုရက်တီမဲ့ဟာကိုအမျိုးသားတွေဘက်ကိုရက်တီမှာပြောဆိုနေတဲ့အတန်တွေကိုလက်တွေ့မှာလေကျမတို့ကြုံတွေ့နေရတာပေါ့နော်ဒီကနေ့ပတ်သက်ပြီးကျွန်တော်တို့ကမေးခွန်းထုတ်လိုက်တဲ့အချိန်မှာကျတော့ဘာကြောင့်မို့လို့ကျွန်တော်တို့ဒီအကြံဖတ်မှုလင်ပန်းစင်အကြံဖတ်မှုဒီဒါဒ
အမျိုးသားတွေရဲ့အမျိုးသားကျွန်တော်တို့ကမလုံမချုံခွတ်လို့ စိန်ခေါ်တို့လို့အဖြစ်တယ်ဆိုတဲ့ဟာမျိုးတွေသူတို့စကားတွေထွက်လာတယ်သူတို့အဖြေတမျိုးတွေသူတို့ကကျွန်တော်တို့ကိုပြန်ပြန်မထုတ်ထုတ်ချီတာပေါ့အဲ့ဒါကိုကျမတို့ကကျမတို့ကထပ်မေးလိုက်တာပေါ့ဟုတ်ပါပြီအခုဟိုဒီဟိုလက်ရှိဒီဆရာတို့ဘက်ကကျွန်တော်တို့အမျိုးသမီးတွေမလုံမချုံဝှက်လို့ဝှက်လို့ဆိုပြီးမှကျမတို့အမျိုးသားစိန်ခေါ်နေတဲ့အပေါ်မှာဒါဆိုလို့ရှင်ကလေးငယ်လေးတွေကလုံလုံချုံချုံ
ကျွန်တော်တို့ကအဲ့ဒီဟာတို့ဘာကြောင့်မို့ဒီလိုကျူးလွန်တာလဲဒါဒီကကောကျွန်တော်တို့မလုံးမချုံဘူးလို့ ဒီအမျိုးသမီးတွေကြတော့လမ်းမပေါ်မှာသွားလာတယ်ဒါမဲ့သူ့အတူလုံးလုံးချုံချုံလေးဝတ်တယ်အဲ့ဒီဟာတို့ဘာကြောင့်မို့ဒီလိုကျူးလွန်တာလဲဒါဒီကကောကျွန်တော်တို့မလုံးမချုံဘူးလို့ကျွန်တော်တို့ကစိန်ခေါ်လို့ကျူးလွန်တာလားဆိုတဲ့အဲ့လိုမျိုးတွေဖြစ်ကြတာပေါ့နော်ဒါတို့ကြည့်အဖြစ်ဒါတို့ကြည့်ရှုချင်းအဖြစ်ကကျမတို့ဒီအာရီကကောကျွန်တော်တို့မလုံးမချုံဘူးလို့ ကျွန်တော်တို့ကသွားပြီးမှဆွေးနွေးမေးမြန်းတဲ့အချိန်ကျတော့ဘာကြောင့်ဒီလိုခွဲခြားဆက်ဆံရလဲဆိုတော့ကျွန်တော်တို့ကသူတို့ကပြောလိုက်တချို့တော့တဲ့ဟာတွေကမိမဆိုတဲ့အမျိုးတွေကအောက်ဘက်မှာထိုင်ရအမျိုးသမီးတွေအောက်ဘက်မှာထိုင်တဲ့ဟာတွေကအမျိုးသားတွေပဲထိုင်ရတယ်ဆိုတဲ့ဟာလေးတွေလေးကျွန်တော်တို့ကအပြည့်အလတ်အဲ့လိုမျိုးဟာတွေရှိလာတာပေါ့နော်အမေအနာမေးခွန်းထုတ်တာတွေအဲ့လိုမျိုးဒီဆွေးန
အမျိုးသားအထုဒီပါဝင်ပေးရမယ်တို့ရောလက်ဆွဲပေးရမယ်အများပြစ်ကျမတို့အမျိုးသမီးတွေကဒီအမျိုးသားတယောက်ဟာအဲစီဝေးတက်တာတွေဖြစ်စေစီဝါရေးလောက်တာဖြစ်စေတို့အပြင်ထွက်သွားပြီဆိုတို့တကူရေလှပအောင်ဒီအမျိုးသမီးကပြင်ဆင်ပေးလိုက်တယ်သူရဲ့အမယေနဲ့ညင်ညွတ်တော့စားဝတ်နေရေလေကျွန်တော်တို့အမျိုးသမီးတွေချက်ပြုတ်ပေးလိုက်တယ်ကျမတို့အမျိုးသမီးတွေဒီမေးပူချောင်းနဲ့အင်ဒွီးတဲမှာပဲကျမတို့အလုပ
จม่ารู้กูดีเฉิงเล่แท้มาขะม้ารู้ผัดแต่สาดูจนเราเปลี่ยนไปมาพลเลไปเมย์ဆိုလို့ရှင်တော့ခမ้ารู้อ่ะတမ้ารู้တယောက်แท้ပဲမြို့တိတ်မထားပဲจม่ารู้မြို့သမီးတို့လက်ဆွဲမယ်ညွန်ပြမယ်ဆိုလို့ရှင်ဒါဒီဟာတဏီရောတစ်ချိန်မှာဆိုလို့จม่ารู้အတွေ့ရတာအကောင်းဆုံးတော့အဲဟိုနေရာထိုင်ခင်းလေးတစ်ခုအတွေ့နီလန်းတစ်ခုလေးဖြစ်မယ်လို့จม่าကအဲအဲ့လိုပြောပြတဲ့အချိန်မှာကြတော့ သူတို့အချို့လားလူတွေကြတော့အဲဒီဟာဒီကိုပေါ့ကျမတို့ကအမျိုးသမီးတစ်ခုတွေဖြစ်ပြီးမှတကယ်လို့များဒီနိုင်ငံရေးဘိုင်းမှာအချို့ရေးမှုဘိုင်းမှာကျမတို့သွားတဲ့အချိန်မှာကြတော့ရှင်လက်အောက်မှာနေထိုင်မဲ့လူတွေကြတော့ကျမအဲဥပမာအမျိုးသမီးတယောက်ကဒီအချို့ရေးမှုဖြစ်တယ်သူရဲ့ရာအိမ်မှုဆေးအိမ်မှုတွေကြတော့အမျိုးသားဖြစ်မယ်ဆိုတော့သူတို့ကအမျိုးသမီးရဲ့အောက်မှာ အဲ့လိုလက်သွဲမသွားခြင်းတဲ့အရာတွေရှိတာပေါ့နော်အဲ့လိုမျိုးတွေခွဲခြားဆက်ဆံတဲ့ဟာတွေလည်းအဲကျွန်တော်တို့ဒီလက်သွဲမအများကြီးကြုံတွေ့နေရတယ်ဒီဟာတွေကိုကျွန်တော်တို့ဒီဟာတွေကိုဘာလို့တင့်တယ်လဲဆိုလို့ရှင်ဒီအဲတချို့တော့အချို့ရေမိုဘိုင်းမှာဆိုလို့ရှင်ဒီအမျိုးသမီးဒီကြားမှတန်းတူအခွင့်ရေးတွေတချို့လူကတကယ်ကိုမတိတာလားမတိတဲ့ကြီးရွာကအချို့ရေမိုဘိုင်းတွေတကယ်ကိုမတိတာဒီမျိုးဘက်က
ဒီအမျိုးသမီးတယောက်ဒီလိုဖြစ်လာတဲ့အမှုပေါ်မှာမူတည်လို့ဒါဒီက เจียวอาติมาညှင်းနှဲလို့ရတဲ့အမှုလားဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒီရဲပိုင်မှုလားဘေးထဏောက်ကျွန်တော်တို့ဘယ်လိုသွားရမယ်ဆိုတဲ့ဟာဒီဟိုနည်းနည်းအားနည်းချက်ဒီအများကြီးရှိသွားပေါ့နော်ဒီလိုမျိုးဒီနည်းနည်းလေးဟိုရွှေ့ချသွားလေအောင်ဆိုလို့ရှင်ကျွန်တော်တို့အခုလက်ရှိဒီဟိုအုပ်ချုပ်ရေးမှုပိုင်းဒီပြန်ပေးမှရွေးမြောက်တင်မြောက်ရွေးချယ်တဲ့အချိန်မှာဆိုလို့ရှင်လေဒီအမျိုးသမီးပိုင်းန
ကျွန်တော်တို့ဒလိထုံးသားဆင်လာကိုလေစမတော့မပယ်ပါဘူးတို့တော်လဲပဲဒီဒလိထုံးသားဆင်လာနဲ့ညီတဲ့ဟာရဲ့ဒီဥပဒေပိုင်းတွေကျွန်တော်တို့အတူရှင်တွဲပြီးမှသွားမယ်ဆိုလို့ရှင်တော့ဒီအကျန်းဖက်မှုပိုင်းတွေနည်းနည်းရောကြလာမယ်လို့ကျွန်မအဲ့လိုမြင်တွေ့ပါရှင့်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင့် ဒီနောက်တယောက်အကြာကြာတင်ဆက်ဥအောင်မျိုးမေကိုဖိတ်ခေါ်ချင်ပါတယ်ရှင့်ဆွေးနွေးပြပို့ဟုတ်ဆရာဒီအခုဆိုလို့ရှင့်ဆွေးနွေးတော့တဲ့ဒေတာတွေတင်မကပဲနဲ့တခြားတိုင်းသားဒေတာမှာလည်းဒီရိုးရရင်ချင်းမှုတလိထုံးတန်းနေကြမှာအမျိုးသမီးတွေကဒီနှစ်နာသူတွေအဖြစ်ရှိနေတာကိုတင်နေရတာပေါ့လေဆရာဒီဆွေးနွေးတာရဲ့ဇာမကြီးလည်းအဲ့လိုမျိုးအခြေအနေရှိတယ်လို့လည်းသိရတော့လေဆရာအဲ့အပေါ်ရော
เนาะจนเราดีวอลสุดที่ได้เจ้าสี่อายุมีเนี่ยยามีสี่ดาวเนาะไอ้ที่สวยที่เจ้าพูดด้วยก็ยังยี่จีบาร์แล้วจนเราว่าโอ้เมียนั้นด่าอยู่อย่างเดียวยี่จีมุสุบิโรสกันลงเอาเทมาเวสี่นี่เนี่ยยาอาลูกูมันพิมพ์นี่ไล่นามเองตายยาเราไล่กูไล่นามเองสุดอติตยามีมหัพเพเนจนเราที่เกี่ยวกูสิ่งที่ต้องตัดไหนเนี่ยส่วนอาลูอับแล้วมีอุตมีเรียบเฉยๆมีอุตาเรียบเฉยๆအခုပြောနေတဲ့ချက်ကြီးကတကယ်လက်တွေ့ကြရလားနောက်တစ်ခါတော့တကယ်တမ်းတော့မှန်ကန်ရလားဒီလိုမျိုးလှုပ်ဆောင်တဲ့အချက်တွေကတော့ကျွန်တော်ဖြစ်သင့်ရလားဆိုတော့စင်ကျင်မှုအပိုင်းကိုကျွန်တော်တို့အများကြီးလိုအပ်တယ်ဒါပေမဲ့ကျွန်တော်တို့မှအမြဲတမ်းတစ်ခုဖြစ်လို့ရှိရင်ရေးကြည့်မယ်တစ်ခုဖြစ်လို့ရှိရင်ဒီဝေါ်လာမယ်နော်အဲ့လိုမျိုးအစွဲတွေကြောင့်မလို့ကျွန်တော်တို့စဉ်းစားဖို့အတွက်စဉ်းစားစရာမရှိဘဲနဲ့အကြောက်တရားအောင်မှဖြစ်နေတဲ့ဟာကိုကျွန်တော်တို့တော်လန်မှုလိုအပ်ပါဘူးနော်အရင်တော့ကတော့ကျွန်တော်တို့ကဒီရွေးကောက်ပွဲကာလမှာပေါ်ခဲ့ခြင်းပေါ့နော်ကြောက်အောင်တော့တားရဲ့တို့ကကြောက်တယ်ရောကြောက်တယ်ကမြင်သာတယ်ခုနိုင်မဲ့ကြောက်အောင်ခြောက်ထားတဲ့ delay တွေကကျွန်တော်မြင်သာလေးမရှိအဲ့ဒီမမြင်သာသော delay များကိုကျွန်တော်တို့ကတေးချာမြင်ပြီးတော့လက်ခံတင်တာလက်ခံမှာလက်မခံတင်တာလက်မခံဖို့အတွက်ဒါကိုရဲဝုံမလိုအပ်ပါဘူးအဲ့တော့ခုနကဆရာမပြောသလိုပဲအမျိုးသမီးကိုယ်တိုင်ကဟိုဒါကိုမြင်ဖို့လိုအပ်တယ်ဒါပေမဲ့အမျိုးသားတွေလည်းပြောင်းဖို့လိုအပ်တာပါဘာလို့လဲဆိုအမျိုးသမီးတွေပဲဘယ်လောက်ကြည့်မြင်မြင်အမျိုးသားတွေကဒါကိုလဲငါတို့ဘက်ကမှန်တယ်သူတို့ဘက်ကမှားတယ်ဆိုတော့အစွဲမျိုးမပြောက်ရှင်ဒီရင်ကျင်းမှုဒလိကပို့ပြီးတော့ဟိုတချို့တော့မှားရင်းတဲ့ဟာကိုကြောက်နေမှာဟုတ်
အထူးသဖြင့်ကျွန်တော်တို့ပါဝင်ခြင်းမှာစိတ်တော်စီမစိတ်တော်စီအမျိုးသားတွေမှာပါဝါရီရရှိနေတော့မယ်စီးပွားရေးပါဝါเนาะဘာသာရေးခေါင်းဆောင်ပါဝါအုပ်ချုပ်ရေးပါဝါတော့အဲ့ဒီပါဝါတွေရှိနေတော့ပါဝါရှိတဲ့အမျိုးသားတွေမပြောင်းမချင်းကျွန်တော်တို့အမျိုးသမီးပါဝါကိုတက်ဖို့အတွက်ကကျွန်တော်အမြင်နဲ့ခက်ခဲတယ်အဲ့တော့နှစ်ခုရှိပါတယ်ကျွန်တော်လည်းပြောချင်တာတော့အမျိုးသမီးတွေကခုနလိုမျိုးကိစ္စတွေ
นารูปกะอสินเสร็จลักษณะท่าได้นารูปกะนี่ตบอจักดีลักษณะได้เฉ็ดดีกะตะเกเรนจักลุษิเนาะอนุธมิตรตัวเลยไม่กล้ามุปาวินจินตัวเลยไม่กล้ามุลุลโลกะอไตวัยเนี่ยไม่กล้ามุสวยอเมียนญาญินนาบุตรตัวพวกปัญญาเป็นผู้ไปดูอ่ะไปเออตะเพ็ดมาเลยเอมพาวเวอร์เมนต์ตะเพ็ดมาเลยอนุธมิตรอนุธาเนี่ยด้วยเอดูเคชั่นป้องมาอีควอลิตี้โหลขอได้ด้านที่ญีญาได้ดูอไตวัยโหลพอส่งได้มาဖြစ်ไปเออตะเพ็ดมาเลยดาวอ้าก้ามุตัวก็อสุยะกะ ကျွန်တော်တို့ဒီရနဲ့ပတ်သက်ပြီးတော့ဖြစ်တင်လာမှာဖြစ်တင်လာဆိုဆွေးနွေးမှုတွေလုပ်ဆောင်ပေးတာတကယ်လို့ဒီလိုမျိုးရိုးရတလေတချို့သောအစွဲတွေခုနဆရာမပြောသောအယူသိမှုကိစ္စတွေကဒီခေတ်ကြီးမှာအမျိုးသမီးများအတွက်ထိခိုက်နေတဲ့အရာမျိုးဖြစ်လို့အဲ့ကျွန်တော်တို့အိန္ဒိယမှာအရင်ကဆိုလို့ရှိရင်ကလေးငယ်ငယ်လေးတွေကိုလက်ထပ်ပြီးတဲ့ကိစ္စเนาะဒါကအမျိုးသမီးကယူမယ်ဆိုလို့ရှိရင်เนาะဒါဝီ
တွေအများကြီးဖြစ်လာတဲ့အတွက်ဥပဒေမှာသူတို့ကပြဋ္ဌာန်းထားတယ်ကလေးတွေကိုငငယ်ရွယ်နဲ့လက်ထပ်ပေးလို့မရဘူး child marriage ကိုခွင့်မပြုဘူး dowry စနစ်လို့ခေါ်တဲ့အမျိုးသမီးရဲ့တင်တောင်းရတဲ့စနစ်ကိုလည်းအစိုးရကတားဆီးထားတယ်ဒါကဥပဒေအရလွတ်ဆောင်တယ်ဒါပေမဲ့ဥပဒေဘယ်လောက်ထိရှိရှိဥပဒေကဥပဒေပါပဲရှိနေဦးတော့ဒီအရကိုရက်ရွာတွင်နဲ့မရောက်လို့ရှိနေလွတ်လို့မရတဲ့အတွက်တစ်ဖက်မှာလည်းဥပဒေပြဋ္ဌာန်းပေးပါတစ်ဖက်မှာလည်းဒီပြည်သူလူထုကိုယ်တိုင်ကဒီအရကမဖြစ်တဲ့အရာမှားယူတဲ့အရာငါတို့အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်ဒါကိုတွန်းလှန်တဲ့ဆိုတဲ့တတိကြီးရှိဖို့အမြင်ကြီးရှိဖို့ဒီလမ်းကြောင်းတစ်ခုတစ်ပြိုင်တည်းသွားဖို့လိုအပ်တယ်လို့တိုက်တွန်းလိုပါတယ်ဟုတ်ကဲ့ပါဆရာအဲခုဆိုလို့ရှိရင်တော့ဒီဆရာမလို့ရဆရာရဒီဒရုံများတော့ဆွေးနွေးထဲတဲ့အထက်မှာတော့ဒရုံများတော့ပါသွားပြီပေါ့လေဆရာဒီနောက်ဆုံးအနေနဲ့ကကြာလေဒီဆရာမတော့ကက်ထရင်းသိအနေနဲ့ပေါ့ဒီထပ်ပြီးတော့ဒီဆွေးနွေးတဲ့အထက်မှာခုနဆွေးနွေးတဲ့အထက်မှာမပါဘဲနဲ့ထပ်ပြီးတော့ဖြစ်ဆော့ပြောချင်တာရှိရင်ထပ်ပြီးတော့ဆွေးနွေးပေးပါအောင်လို့ဟုတ်ဒီအချင်းချောင်းအဖြစ်ဒီဆရာမတို့တော့5မိနစ်လောက်တော့ထပ်ပြီးတော့ဆွေးနွေးလို့ရပါသေးတယ်ဆရာမဟုတ်ကဲ့အချင်းချင်းလေးတော့ထပ်ပြီးနည်းနည်းလေးကြံခဲ့တာလေးပေါ့ဒါလက်တွေးမှာအခုဖြစ်နေတဲ့အမျိုးသမီးများသူတို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်ချက်လို့မရတာကခုနပြောသလိုပေါ့သမီးတွေရဲ့မွေးထားတဲ့အိမ်မှာဆိုလို့ရှိရင်ဒါလုတ်သားတွေမရှိရင်သားရဲ့အလုပ်တွေသမီးတွေလုပ်ရတယ်ဆိုတော့ဒါတိုက်ဆိုင်တဲ့တစ်ခုပေါ့နော်တတိယလိုက်လို့ပြောတာကဟိုအမားကြီးဆိုတဲ့ main ကလေးတယောက်ရဲ့ဒါကားမောင်းတဲ့ main ကလေးပေါ့ကားပြင်တယ်လေ workshop မှာတော်တော်နာမည်ကြီးပါတယ်အဲ့ဒီကလေးမလေးရဲ့ဟိုပါပေါ့အတန်လွင်ကက်ကပဲလားဘယ်ကလဲမသိ interview မှာကိုတိုင်းလဲသွားပြီးတော့သူ့ဟိုပါပေါ့နော်ဘဝအကြီးကိုတကယ်ပြောင်းပေးလိုက်တယ်ပြောင်းပေးလိုက်တဲ့အခါဒီကလေးမတွေဟာဒီဘယ်လိုခေါ်မလဲ workshop တစ်ခုလုံးကိုတောင်မှသူတို့ဦးစီးနိုင်ခဲ့တယ်တော်တော်လေးအောင်မြင်နေခဲ့တယ်ဒါပေမဲ့သူတို့ရဲ့နေထိုင်ရေးနေပုံထိုင်မှုစနစ်ပြောင်းလဲဖို့ကပြောင်းလဲပေးခဲ့တယ်ပြောင်းလဲပေးခဲ့ပြီး10ရက်မှအများကြီးလဲပြောင်းလဲသွားပြီး390လောက်နဲ့တော်တော်လှပသွားတဲ့အချိန်မှာဟိန္ဒူကန္နာကနေပြီးတော့စူတောင်းပွဲလေးတစ်ခုလုပ်ရမှာပေါ့နော်စူတောင်းပွဲဆိုတာဟိန္ဒူမှာတော့မီးခုံနဲ့ပေါ့မီးပတ်ပတ်လဲမှာအဲပရောဟိတ်တွေကနေစူတောင်းပေးမယ်နောက်ကနေလိုက်ပြီးတော့ဟိုလိုက်ယူဖတ်တရစေရတယ်ဆိုကိုကအဲ့ဒီနေသွားလိုက်တဲ့အခါကျတော့မှကိုကတော်တော် shock ရတယ်ဒလေထုံနှန်းစင်လာဆိုတော့ဒါလည်းမပြောက်သေးပါလားပေါ့နော်ဘလို့ဒလေထုံနှန်းစင်လာလဲဆိုတော့ဒီမီးဟုံးဆိုတာကဆရာမတို့လည်းမိဘတွေနဲ့ကြီးပြင်းလာတဲ့အချိန်မှာအဖေအမေထိုင်နေအဖေကွယ်လွန်သွားတဲ့အခါမှာအမေထိုင်နေအိမ်မှာအမြဲတမ်းအိမ်တစ်တစ်တခါပို့ရည်လဲအဲဆူတောင်းနေအမေမရှိတော့တဲ့အချိန်မှာဆရာမကိုယ်တိုင်လည်းဒီမီးဟုံးမှာထိုင်နေမနေ့ဆိုပရောဟိတ်ပြောတဲ့အချိန်လိုက်ပြီးတော့ဒလေထုံနှန်းစင်လာနဲ့ညီတက်တက်လို့စားဘာမှမစားပဲအဲ့လိုမျိုးတွေနေခဲ့တယ်ဒါပေမဲ့အဲ့ဒီနေ့ကလေးမတွေကိုသွားကြည့်လိုက်တဲ့အချိန်မှာဘာဖြစ်ဆိုအဲ့ဒီဆယ်ရက်မှာလုံးဝမမြင်ဘူးတော့အမျိုးသားတွေကိုတွေ့လိုက်ရတယ်၄၅၆ယောက်လောက်သူတို့ဘက်ကအမျိုးတွေဦးလေးတွေဆိုကလေးမတွေက decision maker တကယ်ချနိုင်ပြီတွတ်တွတ်လက်လက်ရှိကလေးမတွေကအဲ့ဒီနေ့မှာကြောက်ကြောက်လန့်လန့်ဖြစ်နေတယ်တခုခုကိုအုတ်အုတ်ဆိုင်ဆိုင်ကြီးနဲ့ဘာမှမသိပဲ confidence တွေနည်းနေတာကိုတွေ့တော့ဆရာမတော်တော်အံ့ဩရတယ်ဟာဘာဖြစ်တာလဲမိခုံးဆိုတော့တမီးတို့ထိုင်ရမှာတမီးတို့ရဲ့ဖွင့်ပွဲမဟုတ်ဘူးလားလို့ပြောတော့ဟုတ်ဘူးတဲ့ဦးလေးတွေထိုင်ရမယ်တဲ့အကိုတဝင်းခွဲတွေထိုင်ရမယ်ဘာလို့လဲဆိုတော့ဒါအမျိုးသားပဲထိုင်ရမှာမဟုတ်ဘူးလို့ပြောတော့ဒီအချိန်မှာသူတို့မင်္ဂလာယူနေတဲ့အချိန်မှာကိုသည်မပြောသင့်ဘူးအဲ့တော့ကိုဘာလုပ်လိုက်ဆိုပြန်လာလိုက်တယ်။သမီးရအောင်သမီးထိုင်သမီးကရင်ထဲကစူတောင်းတာ
ပြေဖို့ကတမီးကိုယ်တိုင်ဆူတောင်းရမှာဒီဟိုကနေပတ်သက်ပြီးတော့ကိုယ်တိုင်ကိုယ့်ရဲ့လုပ်ငန်းမို့လို့အဲ့တော့ပြောလိုက်လို့ပြောကြီးကိုကပြင်လာတဲ့အချိန်မှာနှစ်ယောက်သုံးယောက်ပေါ့တကယ်လူကြီးတွေတွေကပရောဟိတ်တွေမိတဲ့ခါမှာမဆိုင်မှာဘူးပေါ့ဆိုတော့ဓလေ့ထုံးနှင်းစင်လာဆိုတော့စကလုံးကိုတုံးလိုက်တယ်ဆိုရင်ချိန်ချောင်းလိုက်တယ်ဆိုရင်ကိုဘယ်တော့တတိရှိပါလဲဆိုတော့လူတွေကစကြောက်
set la bare taung ma mare so yi sia ma da ha sia ma ru a indirect ni ne le pyang pe ya me direct ni ne le pyang pe ya ma ai ni ya da sia ma ai lo ma pyo kai di snit ji ya di lo be twa ni ma be a lo yin che mu delay thong nan sin law sia ma ru le lain na de chit de da be ne da pyang ne the ma pyang lin ya me ya de ya ta ma shi lo tamee thai ni ya le u ma le thong nan sin la ya tamee de di da da thong san ya ro tamada la de ba nya so yin ma than ya u phaya chang ne mo yin ya da de ya long wa lak khan pe ya me ha le ho wa ga tamee ကိုယ်တိုင်ပိုင်နေနေရာမှာတစိမ့်နေလာထိုင်ခိုင်းနေဆိုတာတဘာမှမကြောက်ဒါတွေကိုပြောင်းလဲပြုလို့ရတယ်ဒါပေမဲ့ဟိန္ဒူမှာအင်မတန်ချစ်စရာကောင်းတဲ့ဒလီတုံနှန်းစင်လောင်လဲခုတတိယတော့လေးပြောလိုက်တာကမေတ္တာနှောင်ကြိုးချီနှောင်ပွဲဆိုတာရှိပါတယ်အဲ့ဒါကပါလဲဆိုတော့အိမ်တိမ်မှာရှိနေတဲ့ညီမတွေအမတွေကိုအကိုရီမောင်လေးရနေပြီးတော့သူ့အနေနဲ့ဘာလုပ်ပေးရတာလဲဆိုတော့ကာကွယ်စောင့်ရှောက်ပေ
ကျွန်တော်တို့လည်းအဲ့လိုမျိုးလေးကျွေးခြင်းအဖြစ်ကိုကိုညီမအမလိုမျိုးဒါထိမ့်သိမ်းစောက်ရှောက်ကွယ်တယ်ဆိုတော့ဒါတလေးထုံနှန်းစင်လာလဲရှိတယ်ဒါတွေကိုတွင်တွင်ကြဲကြဲလုတ်ဖို့လေလူတယ်ဒီလိုတလေးကောင်းတဲ့တလေးထုံနှန်းစင်လာတွေကဆီယမရုတွေမကောက်ကိုပါတာကိုပောင်ဝင်ကြရနေပြီးတော့မှ ခုလေလုံနေကြပါတယ်ဟိန္ဒူတွေတွေကနေပြီးအခြားဘာသာအခြားလူမျိုးခြားတိုင်းသားတွေကိုလည်းအဲ့လိုမျိုးချီတောင်းနေဆိုတော့ကြောင့်ကောင်းတာတွေကိုဆီယမရုကတလေးထုံနှန်းစင်လာနေနဲ့ဆက်လက်ပြီးတည်သွားအောင်မှာပါအဲ့တော့ကိုယ့်ရဲ့ဖြစ်တီခွင့်ဆိုတာကိုမဆုံးရှုံးအောင်အောင်ကလည်းကိုကလုပ်ရမှာပါမဟာတမာဂန္ဒီပြောခဲ့တယ်လို့ပဲကိုယ့်ရဲ့ဖြစ်တီခွင့်ကိုဆုံးရှုံးနေတဲ့သူကအားလုံးဆုံးရှုံးနေဆ
ကိုရီကိုရိုင်းကြုံနေရတာပေါ့အဲ့တော့အကျန်းဖက်တယ်လို့ပြောလို့ရှိရင်ရိုင်းလိုက်မှနှစ်လိုက်မှလို့လို့လည်းမြင်ကြရတယ်အဲ့ဒါမျိုးလည်းမဟုတ်သေးဘူးအကျန်းဖက်တယ်ဆိုစိတ်တန်ရရအောင်စိတ်တော့ကရအောင်လုပ်လိုက်တာလေမျိုးသမီးတွေကိုလုပ်လိုက်တာလေဒါအကျန်းဖက်တယ်ပေါ့ဥပမာဆရာမဆိုရင်ပရာဟိတအဖွဲ့အစည်းတော်တော်များများမှာပါပြီကို့မပါအောင်ဖဲကျင်လိုက်တာမျိုးဖဲထုတ်လိုက်တာမျိုးတွေကြုံနေ
ठीक है बो ना उमा हिंदू म्यो दारे सो फिर जाऊं नी तो आ जा रे मेरो रे उसू टाऊं जा रे लक्ष्मी मेरो उस साधना पी बा तुरंत टी मेरो लुक हो रे तो केरो सरस्वती मेरो सो पिन्या धना रे पी बा पीरे पिन्या ये रे पी बा बहु तुटा रे पी बा पीरे खा चा लुशिं दुर्गा मेरो सो स्वा आ रे पी बा लुसु लुशिं मेरो ये तमी फिटे म्यो तमी रे गो यों यों ची ची ने သူတို့ကိုကိုယ်ွယ်တာမျိုးမျိုးသမီးတွေကိုကိုယ်ွယ်ခိုင်းတာမဟုတ်ဘူးယုံယုံကြည်ကြည်နဲ့လေးလေးဆဆနဲ့ဆက်ဆံပေးပါအဲ့ဒါဒီကိုမိသားစုထဲမှာမဟုတ်ပဲဘယ်အမျိုးသမီးကိုပဲဖြစ်ဖြစ်ဘယ်အမျိုးသားကမဆိုအဲ့လိုမျိုးလေးယုံယုံကြည်ကြည်လေးလေးဆဆနဲ့ဆက်ဆံပေးရင်ငြိမ်းချမ်းမှုဆိုတာသူ့မိသားစုမှာအရင်ရမယ်ပတ်ဝန်းကျင်ရမယ်အဲ့ဒါမှလည်းနိုင်ငံတော်အတွက်လည်းငြိမ်း
ဒီနောက်တစ်ယောက်အနေနဲ့ပေါ့လေဆရာမဆွဆန်နေသူတက်ပြီးတော့ဖိတ်ခေါ်ချင်ပါတယ်ရှေ့ဟုတ်ဆရာမအနေနဲ့ပေါ့လေခုနဆွနေတဲ့အထက်မှာပါတပ်ပဲနဲ့ဒီတက်ပြီးတော့ဖြစ်စွာပြောချင်တဲ့အကြောင်းအရာလေးရှင်တက်ပြီးတော့ဒီကျင်းချောင်းလေးနားမနေလောက်တက်ပြီးတော့ဆွနေပြပါအောင်လို့ဆရာမဟုတ်ဟုတ်ကဲ့ပါဆိုကျွန်တော်တို့ဒီအခုဆွနေတဲ့ဟာကကြတော့ဒီဘယ်လူမျိုးဘယ်ဘာသာကိုဘယ်အခ
ဖြစ်မှုအပေါ်မှာဆွဲချမှုတွေရှိနေတယ်ပြိလိုက်စေမှုတွေဖြစ်နေတယ်နစ်နာမှုတွေဖြစ်စေတယ်ဆိုတဲ့ဟာကိုအားလုံးကနေတတိထားဖို့အတွက်ပြောနေကြတာဆိုတော့ဥမာပြောနေကြတာဖြစ်တယ်ဆိုတဲ့ဟာကိုလည်းဟိုနားလေပေးကြဖို့လို့တော့နော်ဒါကမကောင်းမြင်တဲ့ရှူတောင်းကနေပြောနေတာမဟုတ်ဘူးပေါ့ထုံးနှင်းစင်လာဆိုလို့ရှိရင်လည်းအားလုံးဆက်ဆက်မှတွေပြောကြတယ်တောင်းတဲ့ဟာတွေလည်းရှိတယ်လို့တကယ်ထိပ
နေတာဖြစ်တယ်ဆိုတော့တစ်ချက်ကိုလည်းအားလုံးနားလည်လက်ခံပြေးကြဖို့ဆိုတာတစ်ချက်ကိုဖတ်ကြည့်ခြင်းနဲ့
Now the check at Jarro, mute meeting. So, mute a two ticket, mute are in a solution. The minking new race will be Roma, Lekan, La Jabolu. The mute mean they will mean nine porno. The mute mean ching a bedumuso, mean nine in nine. Dara minking new nevala, so they have. Oh, Lekan, La Jabo, Yichi, the Lumin. Palosoro, the tea mute meeting, Jambe. The co home with hope we had a minking. Mamma hope in it. He knew the media, John Bay. Naro yet, Ludachi Mungo, kissed in Sura Hamilton. Oh, Ara Jumbo, knew the mean dango, Lizard and Potaya Miss with the check, the demon at Nancy. Ara Jum Minkin, newly, look mean book, that young, ye cheated, little mean man. Eric the check. Now, not who I jar, he knew the media, Boma, a gentle movie, Pina movie, kissed their haga, a new daddy, mam hope in it. အမျိုးသမီးတွေကိုယ်တိုင်ကလည်းတကယ်ပဲအခုချိန်ထိပေါ့ထုံးနှန်းစင်လာအရာအစွဲတွေအရာကိုချိန်တိရှိနေတယ်အထူးသဖြင့်မိသားစုတစ်ခုမှဆိုလို့ရှိရင်ဒါကမိသားအမျိုးသမီးကပဲအင်္ဂလိပ်စတာတွေနဲ့နေ့တူကရုံးကန်တုတ်ချနေရတဲ့အနေထားမျိုးတွေမှာအဲ့ဒီဒီထဲမှာရှိနေတဲ့အမျိုးသမီးကမိခင်ပဲဖြစ်ဖြစ်အဖွားပဲဖြစ်ဖြစ်ပေါ့နော်ဒါကကြံတဲ့သားသမီးတွေကိုစိုးဆုံးမာတဲ့ထုံးနှန်းစင်လာအရာတ
ကျွန်တော်ကတော့ ทุนนั้นเส้นล่ะဆိုတော့စကလုံးကိုပြောခြင်းတယ်အခုဆရာဆရာတို့ဆွေးနွေးနေတယ်ကျမတို့ကိုယ်ကလည်းဒီတုံးဆွဲတဲ့အတုံးလုံးတွေကိုပြောင်းလဲရမယ်လို့တော့မြင်တယ်ပေါ့เนาะဒါทุนนั้นเส้นล่ะလို့ပြောလိုက်လို့ရှိရင်အထူးသဖြင့်ရခိုင်တွေမှာဆိုလို့ရှိရင်ဟာလာမပြောနဲ့ทุนนั้นเส้นล่ะကဘာခွဲခြားမှုမှမရှိဘူးဆိုတဲ့ဟာလည်းပိတ်လိုက်တယ်เนาะအဲ့ဒါကြောင့်မို့ကျမတို့ကိုလည်းစကလုံးကိုဟိုဒီခွ
ပြောလိုက်ရမယ်ပုံစံရှိတယ်ပေါ့နော်ဆိုတော့ဒီအမျိုးသားတွေကိုယ်တိုင်ကလည်းပဲအများကြီးပြောင်းလဲပြီးပို့လို့ရပြီးတော့ဒီတကယ်ပဲဘယ်နေရာမှာနိုင်ငံရေးရဘယ်နေရာမှာစီးပွားရေးရဘလို့အခြေအနေမျိုးမှာစတာသဖြင့်ပေါ့ဒီအမျိုးသမီးတွေအပေါ်မှာဘလို့မျိုးထိခိုက်နေနိုင်စေမှုတွေရှိနေတယ်တစ်ဖက်မှာဥပဒေတွေလည်းအဲမှာလည်းအမျိုးသမီးတွေ လက်တွေ့ကျင့်တုံးတဲ့အခါမှာခွဲခြားပြိနေစေတဲ့ဥပဒေတွေဆိုတော့ဥပဒေတွေလည်းမှာလေဒီခွဲခြားပြိနေစေတဲ့ဥပဒေတွေကိုပြောင်းလဲပေးရမယ်ဆိုတဲ့အချက်ပေါ့။ငါပြီးတော့ဥပဒေဒီအစဉ်အလာတွေအရအယူသီးမှုတွေကြောင့်ဒီကျင့်တုံးနေတဲ့အနေအထားတွေမှာအခုထိခိုက်နေတာစေတဲ့အမျိုးသမီးတွေကိုထိခိုက်နေတာစေမှုတွေဖြစ်စေတဲ့အရာတွေကိုပြောင်းလဲနိုင်ဖို့အတွက်အမျိုးသားတွေကိုယ်တိုင်ကလည်းလက်ခံလာဖို့လ
ဒီအပြောင်းလဲမှုတွေကိုလုပ်ဖို့လုပ်တယ်အဲ့ဒီအပြောင်းလဲမှုတွေကိုခုနကဆရာပြောတယ်လို့ပဲအသိပညာပေးမှုတွေနဲ့လုပ်ရမှာရှိတယ်လို့ပြောတော့တကယ်ပဲဒီတိဆုံဆွေးနေနှိမ့်နိုင်မှုတွေနဲ့လည်းတချို့ဟာတွေကိုလုပ်ရမယ်ပြီးတော့လက်တွေ့လှုပ်ဆောင်မှုကနေလည်းပဲဒီအပြောင်းလဲတွေကိုလုပ်သွားရမယ်အခြေအနေမှာရှိပါတယ်ဒါမှပဲကျမတို့ဒီအမျိုးသမီးတွေအပေါ်မှာ အကျံဖက်မှုတွေဖိနှိပ်ချုပ်ရှည်မှုတွေကင်းပြောင်းလာတယ်။နောက်ဆုံးတစ်ချက်ကျမတို့ကလုံမှုပတ်ဝန်းကျင်တစ်ခုဟာအမျိုးသမီးတွေရဲ့ဘဝလုံခြုံမှုငြင်းချမ်းမှုမရှိဘဲနဲ့အဲ့ဒီလုံမှုပတ်ဝန်းကျင်ဟာတကယ်စစ်မှန်တဲ့ငြင်းချမ်းတဲ့ဖွံ့ဖြိုးတိုးတက်တဲ့လုံမှုပတ်ဝန်းကျင်ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးပေါ့။ဒါကျမတို့ယုံကြည်ထားတဲ့အချက်ဖြစ်တယ်။ဘာဖြစ်လို့ဆ
ဒီအမျိုးသမီးတွေရဲ့ဘဝပပောင်းဆုံးလုံခြုံမှုငြိမ်းချမ်းမှုကိုပေါ်ဆောင်ခြင်းကတကယ်နိုင်ငံရဲ့ဒေတာရဲ့လုံမှုပတ်ဝန်းကျင်ရဲ့ကွန်ပျူတာတက်မှုနဲ့ငြိမ်းချမ်းမှုကိုပေါ်ဆောင်ရောက်အဲ့ဒါကြောင့်မို့ဒီအမျိုးသမီးတွေရဲ့ဘဝပပောင်းဆုံးလုံခြုံမှုငြိမ်းချမ်းမှုရှိဖို့ဟာအရင်အရေးကြီးတယ်ဆိုတဲ့ဟာတစ်ချက်ပြောခြင်းကျေးဇူးတင်ပါ
เกบาดิสามารถตกคําหมักกูที่ทับพี่รอดิสุนิเวกกูที่นอกซอนี่เนี่ยทับพี่รอดิเพชรสุนิเวกกูเพชรขอจมาเลยสิสามารถนี่เนี่ยบอลลิงทูนาสุนิทาเรเทมามาปาเบเนี่ยทับพี่รอดิเพชรสอบเยอะชนะชิดูเชดิงามเนี่ยละจินชงเลยทับพี่รอดิสุนิเวกกูเพชรขอจมาเลยสิสามารถนี่เนี่ยบอลลิงทูนาสุนิทาเรเทมามาปาเบเนี่ยทับพี่รอดิเพชรสอบเยอะชนะชิดูเชดิงามเนี่ยละจินชงเลยทับพี่รอดิสุนิเวกกูเพชรขอจมาเลยสิสามารถนี่เนี่ยบอลลิงทูนาสุนิทาเรเทมามาป
चूलों खाया भी सुधे जी अम्यो तमिया गों मठा से चुमो भी ढा शयाम अयाल हबू ए अके चनो ना ढा चनो तेरे शिका चिले बे दो दौले चनो चिने में सोलो चनो फुन लाइबू नाउ नाउ जिलू चूलू खाया अम्यू तमी थ्रू दिखो भेदू बेवागा धानी पाउन कुी सिम बेम लेबो नो चनो जिलू चनो चूलू खाया अम्यू तमी चनो जी चनो फुन लाइम सोलू से म्याम अतान बो लुरे म्याम अतान लामा ओ चनो लो जिलो लो लु जिलो उबरे सिरे तुरु मिलो फैसी सिरे तुरु ये युदे जी ए ताउन सिरे खाना बाई जाने धाव चनो रोग थी थी याव याव चनो रोग अजे यू मूरी लोग लो यामा ए कू तुरु मफुमे गौने मे सोलो सेनो चनो रो खी मतु मूफी दुआ में डोंगा डोंग फिटने माबो नो ए पीर चनो रोग दी चमा रोआ दी अमी चूलू खा लो चनो रो कुछ अच्छा सोलो सें तु अना कट्टा चनो रो सिंह यादव तु ये लोसमु ए तु ये लोसमु सोलो से अकु चूलू खाया अम्यू तमी तु अच्छा सोलो सें तुरु मोहा लोसमु बलो चम भुआ लोसमु सोलो सें चनो रोआ दी चूलू खाया तु चनो रोआ तुपे दाने तु ठाउा तुआ तु ठाउा तुपे तु प्यालु लाने अच्छा चा लोर दी अम्यू तमी चारो तुवो अंदे प्यम पे मैं मे सब्रु मचु मू ए तु चमु चमा रोगा दी अम्यू तमी तेव चनो रोआ पाउन पे मा ए दी पाउन मुसी कुी मुसी सोलो सें तुरु ये अना का टोले चनो रो भे मे मथा भी तीन बुबो नो अरे चमो चमारो ए दिलो फिर लाओ दिलो अम्यू तमी लो चमु सि लाओ सोलो सें दी चमारो अम्यू तमी उद्या लो सौ लोले मिबू चमारो अम्यू दिले पाउन फो लुरे ए खुना चमारे दी अम्यू तु दिगा लुदगा सत् सदे अचिमा अतु सोलो सें चमारो एंग अम्यू तमी दे पो भी अतु चौदी सिमे कौन अतु चौदी सिमे ऐ चमा रो तुआ प्यामे वे मैं मा सोलो सिंह चमा रो तो ढागा चमा रो ये चुनो रो ये अमीन टखु बोटमीन टखु तो लाबो लाच टखुले हिमाबो ऐ चमो चमा रो दी लु अटानी अम्यू तुम्हें अच्छा मूदी पा प्या आओ सोलो सिंह अम्यू तुम्हें थू दिले मैं पाउन फो लु दलो चनो अम्यू दिले मैं पाउन फो चमा रो ताउ सो मारे जी ने चनो नौ सोने चनो ब्यो छेना चनो रो अखु लुम्यो चनो दो इंदु अच्छा मुदे अम्याई चौदह अम्यू तमी ढाई जी मीडिया दी बेल चमारो अचूर तीरा चुनी मीडिया दिल मैं नाइए निहा अम्याई सिरबो नो चनो रो दिलु म्यो ए सूनो चकवाई पो चनो रो मचा तिलु तु चौनो तिलु सूने मे सोलो सि अचूर निया तीरा सोलो सिं धारे चलो टोले ओ दिलु सि लु सि दिलु चना चौखे लो सिं चमारो गाधी अम्यू तुम्हें थू सिद अम्यू तुम्हें थू आने चनो चमारो उद्या नो बिलु मा अथ कुम चोला नाइबू ए अरी गाने चनो रो दी अम्यू तुम्हें थू गे चनो रो दी मीडिया ने मा चनो रोदी ताबुन सिरो दी ए थाना सैया दी पे माधी ना गाँव सौदी पे मा जाओ तो सोलो सिं चनो रो अम्यू तमी थू दी अटोली लोसमु दी ने या लामे ए पीरो अचानी ए यो छा लामे लो चमा ए यो छे हौके चेजु ते मारे हा ओके ပါရှင့်ဟုတ်အာဒီနောက်ဆုံးအနေနဲ့ပေါ့လေဒီထပ်ပြီးတော့ဖြည့်စွက်အစနစ်ပေးဖို့ဆရာဦးအောင်မျိုးမေကိုထပ်ပြီးတော့ဖိတ်ခေါ်ချင်ပါတယ်ရှင့်ဟုတ်ဆရာအနေနဲ့ထပ်ပြီးတော့ဖြည့်စွက်အစနစ်ပေးပါအောင်ဆရာဟုတ်ကဲကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့လေဒီအခုမြန်မာနိုင်ငံမှာနောက်ဆုံးရေးဆွဲနေတဲ့နေရာမျိုးမှာအမျိုးသမီးမှာရုပ်ပိုင်းဆိုင်ရာကြံဖက်မှုစိတ်ပိုင
ဒီမဲ့ကျွန်တော်တို့မှာဟိုရင်ကျေးမှုအရာယူရတလေးအစွဲတွေကြောင့်အမျိုးသမီးပေါ်အချမ်းဖတ်မှုတွေကိုပါကာကွယ်ပေးရမယ်ဆိုတဲ့နေရာမျိုးမှာတိတ်ပြီးတော့အစီအမင်းမဖြစ်တရားတွေ့ရတယ်။ဘာကြောင့်လဲဆိုတော့ခုနပြောသလိုပဲဒါကရင်ကျေးမှုနော်ဒါကဒလိထုံးတန်းစင်လာနော်တကယ်လို့များသွားပြီးတော့လုံလိုက်လို့ရှိရင်ပြဿနာကြီးတယ်ရှိနိုင်တယ်နော်ဆိုတဲ့အချက်တွေကြောင့်အဲ့ဒီအကြောင်းအရာဆွေးနွေးတိ
चाऊ प्या चेटी अन्याई ट्वीट अरा बाओ सुलू ले सुलू शे नो हो चनो रो सी मागा की चेमु सोई में काकाई ट्वे आऊ यू या डली सो में ठी या आऊ पो सुरा भादा ये सोई नो नो वाला नो सही ने आऊ मची माया आऊ सुरे असुए ने यू मचो ने नाइन दी ने अच्छी ने यू चिपा अरा चनो रो तो गारो धागा हो खुना रो चनो रो प्योद लो वे तो खुलो मो प्योद आऊ नो तो खुले मामा यू ती मुरी ကိုလိုချင်လို့ဒိဋ္ဌိပဲဖွင့်ထားတာကြောင့်မလို့ပုံစံခွက်ဖြစ်တဲ့အကြောင်းအရာတွေပေါ့အမျိုးသမီးတွေပေါ်မှာထိရိုက်တက်ရောက်မှုစိုးကျိုးဖြစ်စေအချက်တွေကိုထောက်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးဒါကိုရှင်းရှင်းလင်းလင်းပြောဖို့လိုအပ်တယ်အဲ့ဒါမဟုတ်ဘဲနဲ့ဘာသာရေးတစ်ခုလုံးဆိုတဲ့ပုံစံမျိုးဖြစ်ကျွန်တော်တို့ကရန်သူကပုံများမယ်ကိုပူပေါင်းနာနားလည်မယ်သူကနေသွားတ
ပါဝင်းကြီးမျိုးမှာကိုယ့်ရဲ့ပြောဆိုချက်ကရှင်းရှင်းလင်းလင်းမရှိလို့ရှိရင်တစ်ဖက်ရဲ့ထောက်ပြခြင်းနဲ့ဟိုထိုးနှက်ချက်ကပုံပြီးတော့ကြီးနိုင်ပါတယ်မြန်မာပြည်ကငကွားမှာရင်ကျေးမှုဘာသာရေးဆိုရင်ရန်ကိုဟိုထိလေရှာလေရှင်းပြနေကိစ္စမျိုးတစ်ခုပေါ့နော်နောက်တစ်ခုကကျွန်တော်တို့ကတရားမျိုးပြောတဲ့အခါမှာဘယ်လောက်ထိပဲဒလိဒီချာချာခံရသူရဲ့အမြင်ကိုထည့်သွင်းစဉ်းစားရမယ်ဆိုတာ
ကျွန်တော်ကတော့ဒီချီကပ်ပုံချီကပ်ပိုင်းပေါ့နော်ဒါကတော့နိုင်ငံဒီမှာမတူကြဘူးဗျတချို့ကတော့တကယ်ရက်ဒီကေပေါ့ဒါတော့လုံးဝမဆန့်ကျင်ဘူးနော်ဒါနဲ့ပတ်သက်ပြီးတော့အပြင်းထန် ထုတ်ပြန်ပြီးတော့လှုပ်ဆောင်နေတာမျိုးပြင်းပြင်းထန်ထန်ဥပမာလမ်းပေါ်မှာထွက်ပြီးတော့အတင်းကျပ်စနားပြတာเนาะအမျိုးသမီးတွေကဒီဟာလေးဝတ္တမရဘူးငါတို့ကကြိုက်သလိုဝတ်မယ်ဆိုပြီးတော့တချို့သလိုရှိရင်တကယ်သူ့ရဲ့ကာချာရခွင့်ပြုထားသလိုပေါ့เนาะဒါမျိုးလှုပ်ဆောင်တာလည်းအရာမျိုးအဲ့တော့အဲ့ဒီနေရာမျိုးမှာကျွန်တော်တို့ကတော့နည်းနည်းခုနရိုးရတလေးထုံးတန်းစင်လာတဲ့မှာဟိုသွားပြီးတော့အရန်ကြီး
ကောင်းတဲ့အချက်တွေရှိတယ်လို့မကောင်းတဲ့အချက်တွေလည်းရှိတယ်ဒါကိုနားလည်အောင်ပြောဆိုပြီးတော့လှုပ်ဆောင်နေတဲ့ပုံမျိုးကာချာရီဗော်လူရှင်းလို့အကုန်လုံးဘယ်သူမှမကူဘူးဘာမှမလုပ်ဘူးအကုန်လုံးဖျက်ရမယ်ဆိုရင်အတံမျိုးလှုပ်ချင်တဲ့ကျွန်တော်ပုံပြီးတော့အန္တရာယ်ရှိနိုင်ပါတယ်အဲ့တော့အခုလိုမျိုးကျွန်တော်တို့အမျိုးသမီးပြောလာမယ်စဉ်းစားလာမယ်ဒီချိန်မှလည်းအမျိုးသားတွေဘက်ကဒါကိုစဉ်း
को नीना शी रे तू को मैसुई को ले ट्वे बो फियांग लो सामा यान तू को मैसुई फियांग लो सामा एरो दिया को अतुतुवा ततना को मिन पीरो ततना को निया लो ना ले तबो पा पीरो मारो बलो ले ट्वे नाइ मने सोरे अप्रोच मो ने तवा रे हा गा पू पीरो असिन दी बा मे उमा चनो रो अम्यो तमी यो ख्वे जा रे ले ट्वे अम्यो तमी तेम मो मते आउ ता जा मो अम्यो तमी टान सी पीरो तेम मो टेट जी सोरे चनो रो गा कौ जु दे सो जु पू पीरो फित तवा नाइ အဲ့တော့အဲ့ဒါကာချာလေးကောင်းတဲ့ကာချာလေးမှာအစင်ကြီးလေးမဲ့နီးလန်းကိုရှာဖွေပြီးတော့အမျိုးသားမျိုးသမီးပူးပေါင်းလက်တွဲလို့ဆောင်ပေးဖို့တော့တိုက်တွန်းလိုပါတယ်ခင်ဗျာအခုလိုမျိုးအလုပ်များတဲ့ကြားကဒီမအားတဲ့ကြားအခုလိုဒီစကောင်းလေးမှာဆွေပါဝင်ဆွေးနွေးပေးတဲ့အတွက်ဆရာဆရာမတွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်အားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်